အားလုံးပဲမင်္ဂလာပါခင်ဗျာ audio book by online channel ကနေကြိုဆိုပါရစေမင်္ဂလာပါဒီကနေ့မှာတော့ဆရာမင်းလူရည်သားရဲ့အတွေ့အလျက်မှအိုကျုံဝတ္ထုစာကိုအပိုင်း၃အနေနဲ့ဖတ်ပြသွားမှာဖြစ်ပါရခင်ဗျာဦးထင်သည်အိမ်ရှိပန်းရံဇက်တွင်ဘလက်ကလထိုင်ဖြင့်ထိုင်စားဖတ်နေသည်မမောင်းကားဝင်လာပြီးအိမ်ရှိမှရက်သည်ကားပေါ်ကအစင်းတွင်ဒါရီခဏလာပါဦးကဦးထင်ကလန်ခေါ်၏မမောင်းပန်းရံနဲ့ရှောက်ဝင်လာ၏ဦးထင်ကသူချရာတင်လာသောခွေးချေပုကလေးကိုနေရာရွှေ့ပေးသည်မမောင်းဝင်ထိုင်သည်မောင်ထုနှင့်မမဖြူနှင့်စိစက်ပေးမှုကိစ္စဘာထူသည်လဲကွာဦးထင်ကမေးသည်ထုံးစံအတိုင်းပေါ့ဖေဖေသားကန်နန်နန်လုပ်နေတာပေါ့ဖေဖေအစရေကဖေဖေပြောသားပဲမမောင်ထုကိုအရင်တိုင်ပြီးကြည့်ပါဦးလို့မေးမေကလောလောလောနဲ့သွားလုပ်တာကိုဒါနဲ့နေစမ်းပါဦးကွာဒီကောင်ကမမဖြူကိုဘာဖြစ်လို့သဘောမကျတာလေကောင်မလေးအောင်ဆိုးပါဘူးမမောင်းခဏဆိုင်ပြီးဒီကောက်မှာရည်စားရှိနေလို့ဖေဖေကဒါတော့မဆိုးပါကွာမမောင်းထူးလို့လူကျော်သဘောကောင်းတဲ့ကောင်ယူမှာရည်စားတယောက်မကားတော့ရှိနိုင်တာပဲအခုဟာတယောက်ဆိုတယောက်ဒါမှဒါဖြစ်နေတာဘယ်သူလဲဆိုတော့ဖေဖေသိရင်အောင့်အောင်သွားမယ်ဘယ်သူပါလဲပြောတဲ့မပြောတဲ့စဉ်းစားဟန်ပြုပြီးမှတခြားလူမဟုတ်ဘူးအစော်ပဲဦးထင်ကဘေးဆိုပြီးအောင်ဟန်ဖြစ်သွားပြီးမှတစ်ချက်တွေ့စင်းလာပြီးကောင်းတညိညိလှုပ်၍အင်းကြိုက်မယ်ဆိုလဲကြိုက်ရှင်စရာပဲအစောကယူကလီကလည်းချောယူလည်းယူလိမ္မာရေးကြကလည်းရှိဆိုတော့ဟင်ဖေဖေကပါသဘောကျနေပြီလားဟာကွာငါလူကြီးပါဟာဒါပြောတာမဟုတ်ပါဘူးဖေဖေကပါအစောနဲ့မမောင်ထူးကိုသဘောတူနေပြီလားလို့မေးတာငါသဘောတူလို့လည်းဖြစ်တာမှမဟုတ်တာအရေးကြီးတာကအမင်းမေးပဲသူကတော့လုံးဝသဘောတူမှာမဟုတ်ကျွန်တော်လည်းအဲ့ဒါကိုစိုးရိမ်တာပဲနောက်ပြီးတော့ဒီကိစ္စကိုမင်းမင်းသိလို့မဖြစ်ဘူးနော်သိသွားလို့ကတော့အကြီးကျယ်ပြဿနာတက်မှာပဲမမောင်ဦးခေါင်းကုတ်ပြီးဟုတ်တယ်ပဲဘေးကျွန်တော်ရဲ့တော်တော်အုံနောက်၆နေတယ်အစောရန်ကုန်ခေါ်မိတာမှားကြီးမှားတာပဲအကြောင်းတစ်ခုပြပြီးရွှေတော်ကိုပြန်ပို့လိုက်ရကောင်းလားမသိဘူးဘယ်ဖြစ်မလဲကွာကောင်းမလေးရဲ့ပညာရေးမှာအများကြီးထိခိုက်သွားမှာပေါ့ဒါမျိုးတော့မလုပ်ကောင်းထင်ပါရဲ့ကွာမင်းမရလေအကြောင်းမသိသေးတော့အစောကိုသူ့အတွက်ဖော်ရတယ်ဆိုပြီးကြောင်ပြည့်တဲ့အချိန်အိမ်ကိုလာခိုင်းနေသေးတယ်။မင်းမိသဘောကျတာလည်းမပြောနဲ့လေ။ကောင်မလေးကလည်းလက်သာတာကိုမမောင်းကောင်းရမ်းပြီးတပြင်းချသည်။ဦးထင်ရဆက်၍မင်းနောက်တစ်ခုစဉ်းစားမှရှိသေးတယ်။တကယ်လို့အစောကိုရွှေတောင်ပြန်ပို့လိုက်ပါပြီ။ကိစ္စပြီးသွားမယ်ထင်လား။မမောင်းသူကရွှေတောင်ကိုလိုက်သွားလို့ရတာပဲ။တော်ကြမင်းကြီးကသူနဲ့ဝေးအောင်စောတမီးတကပြန်ပို့ရကောင်းလားဆိုပြီးခုပြရပါရီလုံနေမှကိစ္စများကုန်မယ်မမောင်သဘောပေါက်ဟန်ခေါင်းတညိညိလုံရင်နားထောင်နေသည်မောင်ထူးကြောင့်လည်းမင်းသိတာပဲဒီကောင်ကသဘောသာကောင်းတာတခါတခါဇွတ်တိလုံချင်တဲ့ညင်လေးရှိတယ်မဟုတ်လားကျွန်တော်ကတော့ဘာလို့ရမှန်းတော့မသိတော့ပါဘူးခပီးရဒီကိစ္စမျိုးဆိုတာခက်ချင်းများကင်တွယ်လို့ရတာမဟုတ်ဘူးကတစ်ဖက်ကိုတွန်းဖို့တလို့ဖြစ်သွားတယ်အလိမ္မာတုံးပြီးချောချောမော့လေးလုံတင်လို့ရမယ်အချင်းတွေကိုစောင့်ကြည့်ပြီးကိုဖြစ်စေချင်တာကိုညီညီတတာကလေးကြောင်းတင်တယ်လို့ဖေဖေတော့ထင်တာပဲမမောင်တို့ရဲ့စဉ်းစားနေရမှာအနေငယ်ပြုံးပြီးခေါင်းဆက်လိုက်သည်မမောင်သူသည်ရုံငယ်ရှိသူ့စပွဲမှာထိုင်ပြီးဖိုင်လွယ်များကိုလှမ်းကြည့်လိုက်တစုံတစ်ခုရေးမှတ်လိုက်လုံနေ၏မမောင်ကလှမ်းကြည့်ရင်စဉ်းစားနေသည်လက်ကလည်းကယ်ကူလေတာခဏပေါင်းဆက်ခလုတ်များကိုရှောင်းနေနေသည်တကယ်တော့အခုသူစဉ်းစားနေသည်မှာမမောင်သူကိစ္စသာဖြစ်ခဏပေါင်းဆက်နဲ့ဘာမှမဆိုင်အရှိကိစ္စကိုကနန်ပေါင်းဆက်ဖြင့်တွက်ချက်အဖြေထုတ်လို့ရတာလည်းမဟုတ်တို့ရရင်လက်ကအချင်းပါနေတော့ကြောင့်ခလုတ်များကိုရှောင်းနေနေမိခြင်းဖြစ်ကနန်ပေါင်းဆက်တိုင်ခွဲပေါ်တွင်ကနန်များတင်ဂိတများမှဘယံဝနာပေါ်ခြင်းလိုပေါ်နေ၏မမောင်ဦးထိုက်ရက်ပြီးမမောင်ထုဇွဲစီရှောက်သွားသည်ဇွဲပေါ်ဒီမှာလွှဲထိုင်ပြီးမောင်ထုမမောင်ထုမော့ကြည့်သည်မင်းကတောင်းပန်စရာတခုရှိရဲ့ကွာဘာများလဲကိုကြီးမမောင်သူကတိတ်အေးမထားဟန်ဖြင့်နေသည်တခြားမဟုတ်ပါကွာမမင်းဖြူနဲ့မင်းနဲ့ဆေးဆက်ပေးဖို့ကိစ္စမှာမင်းသဘောထားကိုအရင်မတိုင်မီမဲ့တစ်ဖက်ကိုစကားလွန်သွားမိတဲ့ကိစ္စပါမမောင်သူမျက်မှောင်ကုတ်ကြည့်သည်မမောင်ကဆက်၍ဒီကွာငါလဲမမင်းဖြူလိုမိန်းကလေးကိုတော့မင်းကျင်းကြီးကြိုက်မှာပဲလို့တွေ့ပြီးအလော်တကြီးလုံလိုက်မိတယ်အဲ့ဒီတော့ဖေဖေကတော့ငါ့ကိုအပြစ်တင်သေးတယ်ကွာတကယ်တော့လည်းမင်းပြောခဲ့တာတွေတဘာဝကြပါလိမ့်ကိုမချစ်မနစ်သက်တဲ့လူကိုလက်ထပ်ဖို့ဆိုတာလွယ်တဲ့ကိစ္စမှမဟုတ်ပဲကွာပြောရင်မမောင်သူကိုအကဲခတ်သည်
မောင်သူစိတ်ဝင်စားပုံရမှန်သိတော့မှအဲနောက်တစ်ခုကတော့မင်းနဲ့အစောကိစ္စမောင်သူဆက်ကနေဖြစ်သွား၏အစောကိစ္စအစောကိစ္စဟုတ်လားအေးဟုတ်တယ်ကွာငါတတိချာစဉ်းစားကြည့်တော့အစောဟာဆင်းရဲတာကလွဲရင်ရုပ်ကလေးကလည်းချောလိမ္မာရေးကြလည်းရှိဆိုတော့မင်းချစ်မိမယ်ဆိုရင်လည်းချစ်လောက်စရာပဲအဲ့ဒီအတွက်မင်းကငါအပြစ်မတင်ချင်တော့ပါဘူးမောင်သူကဲခတ်တယ်လို့ကြည့်နေသည်မမောင်ဦးကဗမူလေးနဲ့တော့လေးတန်ဖြင့်အဲ့ဒီကိစ္စကိုအပြင်းပြန်အလန့်လန့်သုံးသပ်ကြည့်ပြီးတော့မင်းတို့နှစ်ယောက်ကိုငါအနေနဲ့ကူညီတင်တယ်လို့ဆုံးဖြတ်လိုက်တယ်မမောင်သူကဟာဟာဟုလောင်ရည်လိုက်သဖြင့်ဘာလဲမင်းကငါပြောတာမယုံလားမောင်သူရဲလက်စားနေအာမနာတန်ပြောရရင်တော့မယုံကိုကြီးရေဇီဝိုင်းသမားတတော်များများရဲ့စကားဟာသုံးခွက်တစ်ခွက်တင်မယ်လူရကိုင်းကအစီမပြေဘူးအယောင်းဝင်ထိုင်းနေပုဂ္ဂတိကမြတ်အောင်မနေစူးစမ်းနေရတယ်ဗညာပြောရင်းဆိုရင်လည်းပဲတိုက်ရတလုံးပြီးတလုံးဆောက်ကားရဲတစည်းပြီးတစည်းဝဲလုံနေကြတာမဟုတ်လားကိုကြီးလက်ဇီဝိုင်းသမားတယောက်ပဲဒါကြောင့်ကိုကြီးစကားကိုကျွန်တော်မယုံခရိုင်လူရင်းမမအောင်မခံမရနိုင်ပဲရှူးရှက်ရက်ဖြစ်သွားလိမ့်မည်ဟုထင်လိုက်သည်တို့ရရင်မမအောင်ကမမောင်သူလုံနေကြအတိုင်းပကုံးတစ်ချက်တွန်းလိုက်ပြီးအေးလေမင်းမယုံဆိုတော့လည်းမတက်နိုင်ဘူးပေါ့ကဲကဲမင်းလုံဆရာရှိတာဆက်လို့ဟုအလျှောက်ပေးသည့်လေတံဖြင့်ပြောပြီးသူ့စပွဲရှိရာပြန်သွားထိုင်သည်မမောင်သူအလုတ်ဆက်လို့ကိုစူးစမ်းတော့လေမရပဲဖြစ်နေသည်ကိုကြီးပြောတာတကယ်စိတ်ရင်လားအကွက်ထွင်တာလားဝေခွဲမရဖြစ်နေ၏မမောင်ဦးကိုလှမ်းကြည့်လိုက်တော့ဈေးတံကိုဈေးနှင့်ဖွာရင်မိမိထိုင်နေတာတွေ့ရ၏မောင်သူလက်ထက်ကရိုလာဘောပင်ကိုပြစ်ချလိုက်သည်တစုံတစ်ခုဆုံးဖြတ်လိုက်ဟန်ဖြင့်ထ ਾਇ ရပြီးမမောင်ဦးစီရှောက်သွားသည်သူတစ်ခုပြောမိအပြုမှာပင်မမောင်ဦးကအလင်းဖြတ်၍အော်ဒါနဲ့ငါတို့မှားထားတဲ့သူပြားရင်းနဲ့တန်ချောင်းတွေလာဆန်တော့ရောက်မယ်တဲ့အဲ့ဒါစိတ်ကမ်းမှကြိုပြီးလုဆရာရှိတာလုထားလိုက်ဩဟုတ်ကဲ့ပြီးတော့ဟိုငါပြင်ခဏသွားအောင်မယ်မမောင်ကစကားဆက်ခွင့်မပေးပဲထ ਾਇ ရပြီးဈေးတန်ဈေးဦးမိကြီးတို့ကိုယူလျက်ထွက်မိပြီ။ကိုကြီးခဏမမောင်သူလော်ရီကြီးခေါ်လိုက်။မောင်ကခြေလမ်းပြင်လိုက်ပြီးမှပြန်ရပြီးမှင်းတည်တည်ဖြင့်ဘာလဲကွာ။ဟိုကိုကြီးခုနပြောတာတွေကတကယ်လား။တကယ်ဘောကွာငါဘာကြောင့်မဟုတ်တာရှောက်ပြောမှလဲ။နင်းလည်းပညာတတ်တယောက်ပဲ။ချင်းချင်းစဉ်းစားတတ်မှာပေါ့။အဲငါ့ဘောမှာယုံကြည်မှုရှိဖို့ပဲအရေးကြီးတယ်။ကိုကြီးကျွန်တော်ကိုဘယ်လိုကူညီမလဲဆိုတာပြောပြလေ။အဲ့ဒါသိရပြီးယုံတဲ့မယုံတဲ့စဉ်းစားမယ်မမောင်ဦးသဘောကျတယ်လို့ရင်လိုက်ပြီးမှလိုက်လျောသည့်ပုံစံဖြင့်ဒီလိုကွာပထမဆုံးမင်းကငါကူညီနိုင်တာကမမြင့်ဖြူနဲ့စေစားဖို့ကိစ္စကိုဆိုင်းငံ့ထားဖို့မမိုံကကြည့်ပြောပေးမယ်ဆိုင်းငံ့ထားမယ်ဆိုတော့ဘာထူလဲကိုကြီးကနှောင်းတာနဲ့မြင်တာပဲကွာမှာပဲဟာမောင်သူစောရကတက်သည်မောင်ဦးကနေဦးလေဆိုတော့သဘောဖြင့်လက်ကပြပြီးမှချက်ချင်းကြီးတော့အစီအစဉ်ဖြစ်ဖြစ်လို့ပဲရမလဲကွာတပတ်ကစိတ်ကုံသွားအောင်အချိန်ဆွဲရမှာပေါ့ဒီကြားထဲမှာငါမိမိကိုတဖြည်းဖြည်းနဲ့စီယုံပေးမယ်ဩဒါနဲ့မင်းတို့ကြောင့်ကတိနေပြီဆိုတာအစိုးကိုပြပြထားသေးလားဟင်းမပြောရသေးဘူးအေးသူမသိတာကောင်းတယ်နုံမဆိုငါရှေ့မှာအနေရခက်နေအောင်မယ်ပြီးတော့လောလောဆယ်မင်းနဲ့အစိုးနဲ့အကြောင်းမိမိတိလို့မဖြစ်သေးဘူးဒီတော့မင်းတို့ကလည်းပြပြစဉ်းစဉ်းကြီးကြီးနေကြလူမြင်သူမြင်တိတ်တွဲမနေကြနဲ့ဦးတွဲချင်နိုင်လဲတွဲလို့မရပါဘူးဗျာဟေးဘာဖြစ်လို့လဲအစောကသူစီတိတ်မလာပါနဲ့လို့ပြောထားတယ်ဘာကြောင့်လဲသူကကျွန်တော်ကိုစိတ်ချလက်ချမယုံနိုင်သေးဘူးထင်ပါရဲ့ကျွန်တော်ကရည်စားများတယ်လို့နာမည်ကြီးခဲ့တာကိုပြီးတော့မိမိတို့ဂွီတို့ကိုလက်နေတာလဲပါတယ်ဒါကြောင့်ကျွန်တော်မုန်းပါဘူးလို့ပဲပြောသေးတယ်တိကျတဲ့အဖြစ်မပေးသေးဘူးဘာဖြစ်ဖြစ်သူ့ရင်ထဲမှာကျွန်တော်ချစ်နေပြီဆိုတော့ကျွန်တော်သိတယ်မမောင်ဦးမျက်နှာပေါ်မှာအပြောင်းလဲတစ်ခုရိတ်ကနေဖြစ်သွား၏မမောင်သူကတော့တတိမထာမီလားအော်အဲ့ဒါလည်းနောက်တော့စင်ပြေသွားမှာပေါ့ကွာငါကြည့်လို့ပြပါမယ်တခုတော့ရှိတယ်ကွာနေရလဲငါ့ကိုကူညီဖို့တော့လိုတယ်ဘာကူညီရမှာလဲမမြင့်ဖြူနဲ့စေစားဖို့ကိုအချိန်ဆွဲထားဖို့မိမိကိုတိုက်တွန်းတဲ့အခါမှာယုတ်တိရှိအောင်ပြောရမယ်ကွာငါစဉ်းစားထားတာကမင်းတို့ချင်းယဉ်ညီမှုရှိအောင်အချိန်ပေးဖို့လိုတယ်လို့ပြောမယ်ဒီတော့မင်းကလည်းမိမိယုံကြည်အောင်မမင်းဖြူကိုဒိတ်ချောင်ပဲပဲမလုပ်ပဲနည်းနည်းပါတော့အလိုက်ထိုက်ဆက်ဆံပြောဆိုရလိမ့်မယ်ဒီလောက်တော့ဖြစ်ပါတယ်ကဲဒါဆိုမောင်ကလက်ဝါးဖြန့်ပေးသည်မောင်သူကြောင့်ကြည့်နေဘာလဲဟိကောင်ဂလီဂလာဆန်နေထင်လို့လားဒုက္ကုံငယ်ကြီးတွေလောကမှာ
အဲ့လိုကိစ္စသဘောတူညီမှုရရင်တကယ်ကိုလက်ဝါချင်းရိုက်ကြတာကွာမောင်ထူးပြုံး၍လက်ဝါချင်းရိုက်ချလိုက်သည်ဟုတ်ကဲ့ငါသွားမယ်မမောင်ကလက်အထွက်တွင်ဒီကောင်ကဂွေနဲ့ဝင်လာပြီဆိုတော့ပြုံးကိုမမောင်ထူးမမြင်အောင်ပြုံးလိုက်သည်မောင်ထူးကလည်းစဉ်းစားရင်းကြံခဲ့သည်သူ့ကိုပြောသည့်ကိစ္စမှာယုတ်တိတော့တန်သည်တစ်ဖက်ကစဉ်းစားကြည့်ပြန်တော့လည်းတမင်တကာအကွက်ဆင်ထားလို့သာအခုလိုသဘာဝကျကျပြောနိုင်ရလားဆိုတာထက်တွေ့စရာရှိနေသည်။ဘာပဲဖြစ်ဖြစ်စောင်းတော့ကြည်ရမည်။လောလောဆယ်မမြင့်ဖြူနဲ့စိစက်ဖို့ကိစ္စဆိုင်ငံ့နှောက်နေသွားတာအမြတ်ပဲဟုတွက်လိုက်။မမောင်ထူးအပြင်းမပြန်လာပြီးအိမ်ထဲအဝင်တွင်အဲ့ကံမှထိုင်စကားပြောနေကြတော့ဒေါ်သွဲဒေါ်ခင်မမကြီးနဲ့မမြင့်ဖြူတို့ကိုတွေ့လိုက်ရ၏။ခရိုင်လိုဝူကျေတန်းကြီးနှုတ်ဆက်မိပြုပြီးမှမမောင်ဦးနဲ့သဘောတူညီချက်ကိုသတိရပြီး"အော်တော်တို့ရောက်နေကြတာကိုနီကောင်းကြရဲ့လားဟုပြူငါသောပုံစံဖြင့်ပြောလိုက်၏ဒေါက်ကင်မကြီးကကောင်းပါလေကွယ်ငါတူလဲအလုပ်များနေရထင်တယ်ဟုတ်ကဲ့မှားထားတဲ့ပစ္စည်းတွေရောက်ခါနီးလို့ဂျိုတင်ပြင်ဆင်စရာလေးတွေလုပ်နေရတာပါအေးကွယ်မင်းတို့ညီကိုကတော့တကယ်ကိုတက်ညီလက်ညီပဲပစ္စည်းတွေရောက်လာရင်လဲအန်ဒီတို့ကိုအသိပေးအောင်နော်အန်ဒီတို့လုပ်ငန်းမှာလိုအပ်တာရှိရင်ယူသုံးရအောင်ဟုတ်ကဲ့စိတ်ချပါအန်ဒီတို့ကိုပဲအရင်ဆုံးဆက်သွယ်မှာပါဒေါ်သွယ်ကကျဉ်းနှံစွာပြုံးကြည့်နေမောင်ထုကမမင်းဖြူပဲလှဲ့၍မမင်းဖြူကနေကောင်းနေနော်ဟုတ်ကဲ့ကောင်းပါတယ်ကိုထုဒါနဲ့မမင်းဖြူကိုကြုံစီတို့ဘာလို့သွားစရာရှိသေးလားရှင့်ကျွန်တော်လိုက်ဖို့ပေးမယ်လေဒေါ်သွယ်မှာမောင်ထုရုတ်ရက်အချိုးပြောင်းလာတဲ့ဖြင့်အန်အော်ဝန်တာဟန်ဖြင့်အေးကောင်းသားပဲတမီးဘယ်သွားစရာရှိလဲပြောလိုက်ပြောလိုက်ဒေါက်ခင်မကြီးကလည်းတိုက်တွန်းဟန်ဖြင့်ပြုံးပြီးမိဆက်ပြသည်သူရရင်မမြဖြူကအိန္ဒြေရရပင်ဘဲမှသွားစရာမရှိပါဘူးကိုသူ။ဟောကျွန်တော်တော့အာမနာနဲ့နော်။ဟုတ်ကဲ့ယေရှုတင်ပါရယ်။ဒေါ်သွယ်ကအယံကောဆိုတော့အကြည့်ဖြင့်မမြဖြူကိုကြည်သည်။ကဲအေးစစ်စစ်ထိုင်ရပါဦး။ကျွန်တော်ဝတ်စာလဲလိုက်ပါဦးမယ်။ပြောပြီးအတွင်းကနေဝင်သည်။တမင်တကာပြုံးထားသောမျက်နှာကိုရှော့ချပြီးတက်ပြင်းတစ်ချက်မှုတ်ထုတ်လိုက်၏။မောင်ထူးဝတ်စာလဲပြီးကော်ဖီတောက်ရင်ထမင်းစားကန်နဲ့ဝင်ခဲ့သည်မမောင်ဦးကရောက်နေနေပြီဘလို့လဲကွာမမြင်ဖြူလို့နဲ့စကားပြောခဲ့ရဲ့လားမောင်ဦးကစီမီးသဖြင့်ပြောခဲ့တယ်ကိုကြီးပြောထားလို့လိုက်ထိုက်ဆက်ဆံကြည့်တာမလွယ်ပါဘူးဗျာပြန်မလိုက်တာကိုကိစ္စအဆင်ပြေရှင်တော့ဒီလိုပဲတီးခံပြီးဆက်ဆံရမှာပဲကွာကျွန်တော်ကစီဝိုင်းသမားမဟုတ်တော့တိတ်ဟန်ဆောင်မကောင်းလှဘူးကိုကြီးရမမောင်ဦးကငါပဲနှိမ့်နေတာပဲဆိုတော့ကြည်ဖြင့်ကြည်လိုက်သည်မောင်ထူးကော်ဖီငှက်နေစဉ်ဒေါ်သွဲကျိုးရှင်သောမျက်နှာဖြင့်ဝင်လာပြီးထိုင်ရင်းမမေရမင်းများဧကံကိုပြန်ထွက်လာမလားလို့ဧည့်သည်တွေပြန်သွားကြီးလားမမေမမောင်ကမေးသည်အေးပြန်သွားကြကြီးကွယ်ခုဖြည့်ပြီးမမောင်ထူးပဲလှည့်၍တားရင်မမင်းဖြူကတော့ငါတားတော်တော်လေးခင်မင်ပုံရတယ်ကွယ်မမောင်ကဟိုကောင်များဂလန်ကဆန်ပြောလိုက်မလားဆိုရင်လိုက်မိ၏မောင်ထူးကဟုတ်ကဲ့မမေဟုခဲ့တာအလိုက်ထိုင်ပြောလိုက်သည်မမင်းဖြူကလေးဟာအတော်ချစ်စရာကောင်းတဲ့မိန်းကလေးပဲအဲ့ဒါငါတားဘလို့သဘောရလဲမမောင်ကအစီပြေအောင်ကြည့်ပြောတော့ဆိုတော့ဘမူရလုပ်ပြတဲ့ဖြင့်မမောင်ထူကဟုတ်ကဲ့မစိုးပါဘူးမိဒေါ်သွဲအားတက်သွားပြီးအေးအေးဒါဆိုမင်းမစီစဉ်စရာရှိတာစီစဉ်လိုက်ရတော့မလားမမောင်ထူကြည့်လို့အောင်လေးဆိုတဲ့သဘောဖြင့်မမောင်ကိုမျက်လုံးကြည့်ပြသည်မမောင်ကအေးပါဆိုတော့မျက်နှာပြင်လုပ်ပြပြီးမိမိရဲ့မမောင်ထူဟာကလေးတော့မဟုတ်တော့ပါဘူးသူ့အိမ်တော်ရဲ့ကိစ္စသူ့ဘာသာအေးစစ်စစ်စဉ်းစားပါစီတော်တော်မှာရေရောင်ကန်ကန်ဖြင့်အင်းအော်အေးအေးဟုပြောလိုက်မောင်ဦးကမောင်ထူးပဲလှဲ့၍အဲမင်းကလည်းမိမိဆန္ဒကိုတက်နိုင်ဆုံးဖြစ်ဆက်ပေးနိုင်မှုစူးစမ်းစီခြင်း ਨੇ အချိန်လေးရသေးရပဲလေလေးလေးနက်နက်စဉ်းစားဖို့ပေါ့ကွာဟုတ်လားပြောပြီးမောင်ထူးကိုမတိမတာမျက်စိမှိတ်ပြလိုက်သည်ဟုတ်ကဲ့ကိုကြီးကျွန်တော်စဉ်းစားပါမယ်မမောင်ထူးကအတိုင်ဖောက်ညီအောင်လိုက်ပြောသည်ကော်ဖီကိုမောတောက်ချပြီးမတရက်လိုက်ဒေါက်တာလက်မောင်ကိုနှင်းသိမ့်တယ်လို့တစ်ချက်ဆုပ်ကိုင်ပြီးမှထွက်သွားသည်မမောင်ကခဏကြာမှလေတံအုပ်အဖြစ်ဒီကောင်ကိုသိပြီးငုံနှစားမလုံနဲ့ဘူးမမေရဲ့ဒီကောင်ကအကြက်ကင်လို့မရဘူးအသာလေးချော့ပြီးစီးအောင်မှဖြစ်မယ်အဲ့ဒီအတွက်ကျွန်တော်တောင်းထားလိုက်မမေကမမင်းဖြူကိုသာပိုင်အောင်လုပ်ထားအဲ့ဒါတော့စိတ်ချပိုင်လုံးလို့တောင်ခက်နေသေးတယ်ဒီလိုရှိရဲမမေရဲ့ကျွန်တော်ကဲခတ်လို့ရသလောက်ဆိုရင်မမေပြူကအင်ဒြေကြီးလုံးနေသလားလို့
အဲ့လေမိမိကအဲ့ဒါကိုသဘောကျတာပဲကွ။အခုချိန်မှာအဲ့လိုအင်ရီတိတ်ခါကြီးတဲ့မိန်းကလေးမျိုးရှားနေမှုလား။ဒါကြောင့်မိမိကမမောင်ကခေါင်းခါလိုက်ပြီးမဟုတ်သေးဘူးမိမိ။အခုကျွန်တော်တို့လုပ်နေတာကကြောင်းဆရာမရွေးနေတာမဟုတ်ဘူး။မမောင်ထူးကိုမိမပေးစားဖို့လုပ်နေတာ။အင်္ဂလိပ်ရှိတာမရှိတာအရေးကြီးဘူး။မမောင်ထူးကကြိုက်ဖို့ပဲအရေးကြီးတယ်။အဲအင်းဒါလည်းဟုတ်တုတ်ပဲ။မမေတိတဲ့အတိုင်းပဲမမောင်ထူးကပျော်ပျော်ရွှင်ရွှင်ပေါ့ပါပါနေချင်တာ။မမေဖြူကအင်္ဂလိပ်တစ်ခွဲသားနဲ့လုပ်နေရင်ဒီကောင်ကဘယ်ကြိုက်ပါမလဲ။အေးဒါမှန်တယ်။ဒီတော့မမေဖြူအနေနဲ့မမောင်ထူးပေါ်မှာတော်တော်လဲ့လဲ့ရရတင်းတင်းဆက်ဆံအောင်မိမိကစီယုံထားဖို့လိုလိမ့်မယ်။မမေဖြူသည်အကန်ထဲမှာထိုင်ရင်သုံးမွေးနှချောင်းထိုးနေသည်။ကျွမ်းကျင်သောလက်ကလေးများမှာလှပစွာလှုပ်ရှားနေသည်။ထိုစဉ်လူခေါ်ခေါင်းလောင်းတဲ့ကြာရဤကြည့်လိုက်တော့တန်တကားဝအပြင်မှာရက်နေသောမမောင်ဦးကိုတွေ့ရသည်မမင်းဖြူခတ်တဲ့ထသွားပြီးတကားဖွင့်ပေးသည်မမောင်ဦးကပြုံး၍နှုတ်ဆက်သည်ဘေးရများလှဲ့လာတယ်လေကိုကြီးမမင်းဖြူကခီးဦးချုပ်ပြူ၏မမောင်ဦးကလထိုင်တွင်ဝင်ထိုင်ရင်ငါညီမစီပဲလာခဲ့တာပါဒါနဲ့အန်ဒီရောတိုက်ခိုက်ရောင်းဝယ်ကိစ္စတစ်ခုမှမိမိလက်မှတ်ထိုးဖို့လိုရဆိုပြီးလှမ်းခေါ်လို့သွားပါတယ်မိမိနဲ့ပြောစရာကိစ္စရှိလို့လားကိုကြီးအန်ဒီနဲ့ကပြောစရာမရှိပါဘူးငါညီမနဲ့ချူနဲ့ဩဒီလိုပါကိုကြီးတို့မိမိကမမင်းဖြူနဲ့တိုင်ပင်စရာလေးရှိလို့တဲ့အဲ့ဒါဟုတ်ကဲ့ညနေဖြစ်မနေ့ဖြစ်မိမိနဲ့ဖြူနဲ့လာခဲ့ပါမယ်မမအောင်ကောင်းကုန်းလိုက်ပြီးဒီလိုပါလားငါညီမအစဉ်ပြေအခုအကိုကြီးနဲ့အိမ်လိုက်ခဲ့ပါလားအကိုကြီးပဲပြန်ပို့ပေးပါမယ်ဖြစ်မလားရပါတယ်ကိုကြီးဖြူဦးစားတော်လေးလိုက်ပါဦးမယ်ခဏဆောင်ပါနော်ရရရရရေးစေးသာလုပ်ပါမမြင်ဖြူထားထွက်သွားသည်မမောင်ကစပွဲပေါ်မှာလက်ချောင်းလိုထိုးလက်စားသုံးမွေပိုင်းစားကလေးကိုယူကြည့်ရင်းပြုံလိုက်သည်ဒေါ်သွဲကိုအစောကဇက်ကြောကိုနှိပ်ပေးနေသည်ဒေါ်သွဲကစိန်ခံတယ်လို့မှီးနေရင်အေးဟုတ်ပြီအင်းဒီကြီးတွေလဲအစောလာမှပဲတပတ်စာစုပြီးအညောင်းဖျားတယ်လို့ဖြစ်နေပြီအစောကကြည်နေနေပြုံလိုက်သည်တော်တွေကဆွေမဘူးကလည်းနှိမ့်တော့နှိမ့်သေးရှာပါရဲ့အကင်တွေကျန်းတော့မနိုင်ဘူးကွယ်မမြင်ဖြူအိတ်ခံတွင်တို့ဝင်လာသည်ဟဲ့တမိပါလားဘယ်သူနဲ့လာတယ်လဲတော်တွေကနှုတ်ဆက်သည်မမြင်ဖြူကကိုင်းနဲ့လိုက်လာတာပါအန်တီတွေအိတ်ခံနဲ့မှဆိုလို့ဟင်အန်တီတွေနေမကောင်းလို့လားကောင်းပါရဲ့ကွယ်တက်ကြီးလာတော့ကြောလေးပါလေတက်ချင်လို့အစောကိုနှိမ့်ခိုင်းနေတာဖြူနှိမ့်ပေးမယ်လေစော်လဲညောင်းနေရောပေါ့ရပါတယ်မဖြူတော်တယ်ကအေးကောင်းသားပဲရပြီဆိုသွားတော့ဘုရားပန်းတွေသာသွားလည်လိုက်အစောကလေးမမစင်ကြီးမမင်းဖြူကိုပြုံး၍နှုတ်ဆက်သည်မမင်းဖြူကပြန်ပြုံးပြသည်အစောခန်းထဲကထွက်သွားသည်မမင်းဖြူကအစောနေရာကိုဝင်ယူပြီးတော်တယ်ကိုဆက်နှိပ်ပေးသည်အန်တီတယ်ကဖြူကိုခေါ်ရဆိုအေးကွယ်ပြောစရာလေးရှိလို့ပြောရင်တော်တယ်ရှုံ့မြတ်သွားသည်မမင်းဖြူပြပြတယ်မိသည်အိုးအဲဟုတ်ပါဘူးငါသမီးလည်းကပေါ့လို့ထင်ပါရဲ့ဟုဒေါ်သွဲဖြေပြောသည်မမင်းဖြူဤလက်မှာနုတော်နုသည်နှိမ့်ရမှာကြတော့တိတ်မကြွကျင်လားအသားကိုဆွန်းကျင်တယ်လို့ဖြစ်နေ၏အစောကဖဖကလေးနဲ့အကျိုးကိုထိအောင်နှိမ့်နိုင်သည်ဒေါ်သွဲမှာမမင်းဖြူကိုအားနာသဖြင့်ချိန်မိတ်ခံနေပြီးမှအေးရပါပြီကွယ်တော်တော်တက်တာသွားပါပြီပြောရင်မမင်းဖြူဤလက်ကိုအသာဆွဲပေးသည်မမင်းဖြူကဂရင်ချင်းမဲ့ရွေ့ပြီးခရယုထန်လိုက်သည်ဒေါ်သွဲကကိုကိုနဲ့နဲ့ကိုင်းလိုက်ပြီးနဖူးဆက်ရှိစပင်များကိုတတ်ပေး၏အင်းတမီးရသိစက်တည်ရှိတာပဲကွယ်အဲနည်းနည်းယိုးလုံးနေတာတခုပဲပြောစရာရှိရဲ့ရှင်ဒေါ်သွဲကပြုံး၍ယိုးရဲဆိုတာကောင်းတော့ကောင်းပါတယ်ဒါမဲ့တချို့ကတော့ယိုးရကိုတုံးနေအားရဲလို့ထင်တတ်ကြတယ်ကွယ်မမင်းဖြူကနားမလဲသလိုကြည့်နေသည်ဒေါ်သွဲကပင်ဆက်၍ကဲကွယ်အန်တီသွဲပုံမင်းနေမမေးပါမယ်။တမီးကလည်းစိတ်ရှိတဲ့အတိုင်းဖြေနော်။ဟုတ်ကဲ့မိဘအန်တီသွဲ။ဒီလိုပဲမမောင်ထူးနဲ့တမီးနဲ့ကိုစေစပ်ကြောင်းလန်းပေးဖို့ယူကြည့်ချင်းပြောဆိုထားရတယ်နော်။မမင်းဖြူကောင်းကြီးပြသည်။ငါတမီးကလည်းကျင်းနဲ့သဘောတူထားတယ်လို့သိရတယ်။မမင်းဖြူကောင်းကုန်၍ဟုတ်ကဲ့ဟုတ်ခတ်တူပြောသည်။အဲ့ဒါအန်တီသွဲသိချင်တာကဒီကိစ္စကိုတမီးလက်ခံခဲ့တာဟာယူကြည့်ရဲ့စကားကိုမပယ်ရှားခြင်းလို့ဆိုပါတော့။ဟုတ်ပါရဲ့။ဒါတခုလည်းပဲလားကွယ်မမင်းဖြူဖြတ်ကနေကြည်သည်ဒေါ်သွဲကပြုံးကြည့်ရင်ဆက်မိသည်က
ကဲပါလေပူမွေလင်းလင်းပဲမေးပါတော့မယ်သမီးကိုယ်တိုင်ကတော့မမောင်သူ့ဘောမှာလက်ခံနိုင်တဲ့သဘောရှိရဲ့လားမမီးဖြူကောင်းကောင်းနဲ့ရှက်ပြုံပြုံသည်ပြောပါကွယ်မိမရှင်းမယ်ရှက်နေစရာမလိုပါဘူးသမီးရဲ့လောသွဲကထမင်းမမမီးဖြူကမျက်နှာလွှဲလျက်ကိုသူ့ဘောမှာဖြူတန်းစင်ရှိပါတယ်ဟုအတန်တနေဖြင့်ပြော၏တော်တော်ကျေနပ်သွားပြီးခုလိုမရတာကအန်တီသွဲတို့အနေနဲ့လူကြီးချင်းဆန္ဒတွေမကလူငယ်ချင်းကပါသဘောများမှပိုကောင်းမယ်လို့ယူဆလို့ပါပဲအခုငါသမီးသဘောထားကိုတော့သိရပြီအင်းတကယ်တော့မောင်ထူးကလည်းငါသမီးပေါ်တန်ရုံစီရှိချပါရဲ့မမီးဖြူဖြတ်ကနေမျက်လုံးလှန့်ကြည့်လိုက်သည်သူစိတ်ဝင်စားသွားကြောင်းတော်တော်တည်လိုက်၏ထို့ကြောင့်ဒါမဲ့ငါသမီးကတိတ်အင်္ဂလိပ်ကြီးနေတော့သူခင်ဗျာလန့်နေရှာထင်ပါရဲ့အဲ့ဒါငါသမီးကနည်းနည်းလည်းလိုက်လေလျောဆက်ဆံစီခြင်းနဲ့ဒါမှမောင်ထူးဘက်ကလည်းပြောရဲဆိုရဲရှိလာမှာပေါ့မမဖြူတို့ရဲ့စဉ်းစားနေသည်ဒေါ်သွဲကစောင်းငဲ့ကြည်လိုက်ပြီးခုခေတ်ကတော်တော်လက်လက်ဖြဖြလက်လက်လှုပ်ရှားမှတန်ခါကြတာမဟုတ်လားအင်္ဂရီတွေတိတ်ခါတွေဒီလောက်အေးမကြီးတော့ပါဘူးကွယ်ပြောပြီးအခဲခတ်သည်ပြီးတော့မမဖြူကိုဖဲလိုက်ပြီးရှင်းရင်ပြောရရင်အဒီတွက်အနေနဲ့ငါသမီးလေးကိုချွေးမှမတော်ပဲမနေနိုင်အောင်ဖြစ်နေလို့ပါကွယ်နော်နော်သမီးပြောရင်မမင်းဖြူကိုတိုက်တွန်းလို့ဆွဲလှုပ်နေသည်မမင်းဖြူကရှက်ပြုံပြုံနေသည်အန်တီတွေကမိမိကိုယိုလုံးသည်ပြော၏မိမိဘူပုံစားပုံကပေါ့တိတ်တုံနေသလားဟုမမင်းဖြူတွေးမိထို့ကြောင့်ဘူချုပ်စည်းတဲ့သွားပြီးဖက်ရှင်စတိုးတွေမှာရှောက်ကြည့်သည်နောက်ဆုံးတော့ဒီဇိုင်းတွေပါတော့ကက်တလော့စာအုပ်တွေလှန်ကြည့်သည်ဘယ်ဟာမှသူမကြိုက်သူကယူလီတာဝစ်စာဆင်ချင်ဖြစ်နောက်ပြီးနောက်ဆုံးမဒီဇိုင်းများ၏အကူအညီဖြင့်မမောင်ထူးကိုဆွဲဆောင်ဖို့ရမှာလက်ပြမရဲပဲရှိနေသည်တကယ်လို့ဒီလိုလုပ်မှပင်မမောင်ထူးကကြိုက်မည်ဆိုပါတော့မောင်ထူးမှမိမိကိုချစ်ခြင်းမဟုတ်ဒီဇိုင်းလှပတွေကိုသာချစ်ခြင်းဖြစ်လိမ့်မည်ဒီလိုချစ်မျိုးကိုတော့မမောင်ထူးစီကမလိုခြင်းမိမိပင်ကိုအလှပင်ကိုအရေးချင်းကိုမျက်နှာချင်းကိုသာလိုခြင်းသည်မမောင်ထူးသည်ဒါမျိုးကမှသဘောကျတတ်သူဆိုလေးနဲ့နေပါစီတော့တို့တိုင်အောင်သူ့ကိုယ်သူမှန်ထဲမှာကြည့်ပြီးဗန်နီယာများချုပ်ယွင်းချက်ရှိနေသည်ဆိုတာကိုတော့ရှာကြည့်မိသေးသည်တယ်လီဖုန်းလာသည်ဖြင့်အတွင်မှုမျိုးသမီးကထူလိုက်သည်ဟယ်လိုထူဦးကုမ္ပဏီကပါရှင်အော်ဟုတ်ကဲ့ဥပဒေပြောပါရှင်ဟုတ်ကဲ့မှတ်တယ်နော်ဟုတ်ကဲ့ပြောလိုက်ပါမယ်ကျေးဇူးပဲဖုန်းပြန်ချလိုက်ပြီအတွင်ငန်းထဲဝင်သည်မမအောင်စပွဲရှိမှရက်ပြီးကောင်တာကဥပဒေဖုံးဆက်ပါတယ်ဆရာအင်းဘာလဲ FVC အနုသေးများလာစရာရှိတယ်တဲ့ဒီညနေတော့ point 75လောက်နဲ့ဈေးပိတ်နိုင်တယ်တဲ့ဆရာလိုအပ်မယ်ဆိုရင်ဒီနေ့ယူထားတင်တယ်တဲ့အင်းကောင်းပြီမောင်ကကောင်းဆက်ပြတဲ့ဖြင့်အတွင်မှုမျိုးသမီးပြန်ထွက်သွားသည်မမအောင်ကမမအောင်ထူးပဲလှဲ့၍မောင်ထူး FVC 2000လောက်ဘောဆွဲစမ်းကွာကြားတယ်လောက်ကိုချက်နဲ့ပဲချိခဲ့ကျွန်တော်တို့လောဆယ်သုံးစရာလည်းမလိုသေးပဲနဲ့ညံ့ပါကွာဈေးတလာတော့ပြန်ထုတ်ရင်အမြတ်ထွက်တာပေါ့ကွာအဲဟုတ်တာပဲခုပြောရင်ထိုက်ရရင်ကျွန်တော်ဒီကိုပြန်မလာတော့ဘူးနော်ကိုကြီးသွားစရာရှိလို့ဘယ်သွားမလို့လဲကွာခဏဆိုင်ပြီးမှဟိုအစောစီခဏသွားမလို့ပါအေးစစ်စစ်မတွေ့ရတာကြာပြီဘာမောင်ကတားလိုက်ပြီးပြူပြီးမှတရိယာသွားပြီးလေတံကိုပြန်လျှော့၍ဩအေးအေးသွားလိကွာသွားပေါ့ဟုပြောလိုက်ရ၏မမောင်ထူးထွက်သွားတော့ကမမောင်ဦးသည်ဈေးတံကိုမိညိဖွာရင်စဉ်းစားနေသည်မမောင်ထူးသည်သူတို့ညီကိုနှစ်ယောက်သဘောတူညီခဲ့ကြသည့်အချက်ကိုခွင့်ကောင်းယူပြီးအသုံးချနေခြင်းဖြစ်မမောင်ဦး၏စိတ်ကူးထဲတွင်မမောင်ထူးနှင့်အစောတို့ရှောက်လည်နေကြပုံဒုနှစ်တူပွေဖက်ပြီးဂလူကြီးစဲနေကြပုံတွင်မြင်အောင်မည်သူတက်ပြင်ချပြီးခေါင်းရမ်းလိုက်သည်သူ့ဘက်ကတစ်ခုခုစတင်လှုပ်ရှားဖို့လိုလာပြီမောင်ထူးသည်အစောစီသွားနေသောကြောင့်ညနေဆောင်မှအိမ်ပြန်ရောက်သည်ရေမှုချိုးပြီးအဝတ်စားလဲနေသောအခန်းခွာမှမမောင်ဦးလာရက်သည်မောင်ထူးမင်းကခိုင်းစရာတစ်ခုရှိတယ်ဘာခိုင်းမလို့လဲ FVC တွေမြက်လို့ပြန်ထုတ်လို့မလို့လားအဲ့ဒါမဟုတ်ပါဘူးကွာ FVC ကဈေးထမြောက်အောင်မှညနေဆောင်မှခုကိစ္စဒီလိုကွာရမဲတင်းမဲမှာဂလဘယ်ရီဆန်းဆိုင်တာအောင်မြင်တယ်လို့သိရတယ်ဈေးကွက်အစ်စ်ဆိုတော့ဦးဖြပြဝင်နိုင်စားရမယ်ကွာဟုတ်ကဲ့အဲ့ဒီတော့မင်းရမဲသိန်းကိုသွားရမယ်ဘဲနမူနာကြည့်ပြီးတော့ကောင်းရင်130လောက်စပေးကြည့်မရမှ50ထိတိုးပေးတင်းတရာလောက်အရင်ဆွဲလာခဲ့
ဒါမင်းရဲ့အချင်းကိုစမ်းသပ်လိုက်တာပဲရပါတယ်ကိုကြီးဘယ်နေလောက်သွားမလဲမနေ့ကမနေ့စောထားသွားโอเคစိတ်ချကိုကြီးကဲအစိုးရတိုးတက်မှုအခြေအနေကိုအစီရင်ခံစားမအောင်ဟုစစ်စီကပြောသည်ဘာတိုးတက်မှုလဲအစိုးကပြန်ပြီးသည်ကိုမောင်ထုနဲ့အစိုးရအခြေအနေပေါ့ဟင်ထူးခြားစရာမရှိပါဘူးအရင်ပြောထားတဲ့အတိုင်းပဲပေါ့အကိုလေးနဲ့ငါနဲ့ဟာဘဝချင်းမတူဘူးဒါကြောင့်မဖြစ်နိုင်ဘူးပေါ့ငါမြင်ပြောရရင်တော့ကိုမောင်ထုဟာအစိုးတကယ်ချစ်တာလို့ထင်တယ်အစိုးကရောဘယ်လိုထင်တယ်လဲစစ်စီပြောသလိုဖြစ်ကောင်းဖြစ်နိုင်ပါတယ်အစိုးဘက်ကရောဘယ်လိုလဲဘလို့မှမလဲလို့ပြောပြီးပဲအစိုးရဲ့စိတ်ထဲကတော့ကိုမောင်ထူးကိုချစ်မိတယ်မဟုတ်လားစိတ်ထဲကဟာတရားမဝင်ဘူးလေအစိုးရဲ့တိတ်လိမ္မာမနေစမ်းမှလည်းတချို့မိန်းကလေးမျိုးစုကိုမောင်ထူးလိုလူမျိုးကိုသူတို့ကတော့စကားစားချင်းစားကြမှာအစိုးကတော့အလိုလိုခွင့်ရရလာတာကိုများငင်းချင်ရသေးလားဒေါ်ကြောင့်ကစိတ်မရှိနိုင်ခက်မယ်မလွယ်ပါဘူးဟာအစိုးကမောဟိုက်တန်ဖြင့်ပြောလိုက်၏သူစဉ်နဲ့မောင်ထူးကလမ်းကြားရဲချိုးဝင်လာသည်ကိုတွေ့လိုက်ရသည်စီစီကဂါစီလှမ်းကြည့်ပြီးဟောပြောရင်းဆိုရင်လာပါပြီရှင်စိတ်ကူမလွယ်နဲ့အစောဒီတခါအဖြေပေးပြအောင်ပေးလိုက်ပြီတော့ကိုကိုမညာကောင်းဘူးဟာကဲငါရှောင်ပြီးတော့မယ်နော်စီစီကပြောင်းဆက်ဆက်ပြောပြီးအတွင်ငန်းနဲ့ဝင်သွား၏အင်းရှိမှကားရက်သည်အစောကခီးဥကြူပြူရန်အိမ်ဘဝမှာသွားရက်ပြီးကြည့်လိုက်သည်ကားပေါ်မှာဆင်းလာသူမှာမမောင်ထူးမဟုတ်ပဲမမောင်ဦးဖြစ်နေတာတွေ့ရ၏အစော်အံ့ဩတလို့ဖြစ်သွားပြီးမှပြပြတလဲခီးဦးကျိုယူလိုက်ရသည်မမောင်ဦးကခတိတီကြည့်နေရမှရုတ်တရက်ပြုံးပြလိုက်ရသဖြင့်အစော်လက်မလိုတော့ဖြစ်သွားသေးသည်မမောင်ဦးကလက်ထဲမှာပါလာသောအထုပ်ကိုဇဝဲဝတ်တင်ပြီးကလထိုင်မှာဝင်ထိုင်လိုက်သည်ဂျောင်းငင်းငင်းနဲ့ခရယူရရနေသောအစော်ကိုကြည့်၍ထိုင်လေးစော်ဟုပြောလိုက်သည်သူတို့ပုံစံမှာအစောကဧည့်မမောင်ဦးကအင်းရှင်လိုဖြစ်နေ၏အစောကကလထိုင်တွင်ဝင်ထိုင်ပြီးဂျွန်းတနွန်ဟန်ဖြင့်ကိစ္စများရှိလိုလားကိုကြီးမရှိပါဘူးမရောက်တာကြာလို့လာခဲ့တာပါအစောနေရထိုင်ရအဆင်ပြေရဲ့လားပြေးပါတယ်ကိုကြီးဟိုဘက်ခံကတော်တော်တို့တာမီကဆွေမျိုးရင်းချလို့စောင့်ရှောက်ကြပါတယ်အော်အော်ဆိုပြီးခေါင်းစည်းညစ်လုံနေ၏မမောင်ဦးမှအကြောင်းထူးကိစ္စမရှိရင်အာဝဇန်ရှင်တတ်သူမဟုတ်သဖြင့်ပါဆက်ပြောရင်ကောင်းမလဲစဉ်းစားနေရ၏အကိုကြီးခဏတော့ကိုကြီးအတွက်တခုခုဟုအစောကပြောလိုက်သဖြင့်နေပါစေဘာမှမစားခြင်းမတောက်ခြင်းအချိန်နဲ့သိမ့်မရအောင်အစောနေရထိုင်ရအဆင်ပြေရဆိုပြီးတာပဲကိုကြီးသွားတော့မယ်ဟုတ်မမောင်ဦးထပ်ရက်လိုက်ပြီးမှဇဝဲဝတ်တင်လာတော့အထုပ်ကိုကြည့်ရပြီဩမင်းနေတယ်အဒီမှာအစောအတွက်ကိုကြီးဝင်လာလားအထုပ်ကိုညွှန်ပြသည်ဘာလဲဟင်ဝတ်စားရလေကိုကြီးလည်းကွအလုပ်တွေများနေတာနဲ့အစောတော့ဘာမှဝယ်မပေးခဲ့မိဘူးတကယ်တို့ကြောင်းဆိုတာလှလှပပဝစ်စာဝုလို့လည်းမဟုတ်လားအစောကအထုပ်ကိုကြောင်းတော့ကြည့်လိုက်သည်ကဲကိုကြီးသွားမယ်နော်ဟုတ်မမောင်ဦးအိမ်မောင်မဆင်းသည်အစောကအိမ်ဘဝအထိလိုက်ပို့သည်မမောင်ဦးကားပေါ်တက်သည်ကားထွက်ခါနီတွင်အစောကိုလက်ပြရင်းပြုံးရင်နှုတ်ဆက်သည်အစောမှလက်ပဲပြန်ပြရမလို့ပြုံးပြရမလို့ရဲပြရမလို့ဖြစ်နေ၏ကားထွက်သွားသောအခါကလထိုင်မှာပြန်ဝင်ထိုင်ရင်မမောင်ဦးပေးခဲ့သောအထုပ်ကိုယူကြည့်လိုက်သည်ထို့စဉ်စီစီခန်းထဲကထွက်လာပြီးဘေးမှလာထိုင်ရင်ဒီတစ်ခါကိုမမောင်ဦးကထူးထူးခြားခြားသဘောကောင်းနေပါလားဟင်အဲ့ဒါဘာထုတ်ယူလဲဘိုးစားလို့ပြောတာပဲဟုတ်လားဘာတွေပါလဲမသိဘူးကြည့်ဟာစီစီကအထုပ်ကိုဖွင့်ရင်အထဲမှဆွဲထုတ်လိုက်ရအယောင်ပြောင်ဒီချက်တစ်ထည်ထွက်လာသည်အမေလူမျိုးကြီးကဘယ်ဆိုလို့လဲရွေးတက်တာပဲစီစီပြောရင်အထုပ်ထဲလက်နှိုက်လိုက်ပြန်သည်ဘူးရှိရှိလေးတခုပါလာသည်ဟဲဘူးပါတိတ်ပဲတော်တော်စည်းကြီးမယ်စီစီကရေရွတ်လိုက်အစောကအဝတ်စားများကိုကြည့်ပြီးမျက်မှောင်ကုတ်လိုက်သည်စီစီကနောက်ဆုံးကျနေသောပစ္စည်းတစ်ခုကိုဆွဲထုတ်လိုက်ဟော့တော်စီစီပါစပ်အဟောင်းသားဖြစ်သွားသလိုအစောလည်းမျက်လုံးကလေးဝိုင်းသွား၏စီစီလက်ထံမှာဒွယ်လောင်းကလေးဖြစ်နေတာကဘရာဇီယာတထဲဟာဟာလူမျိုးကြီးကတော့လုတ်ကြောက်မယ်စီစီကရေရင်ပြောသည်အစောကတော့မှရောရောင်၍ရင်မိသည်သူစိတ်ထဲကတော့တွေးကြည့်နေသည်ကိုမမောင်ဦးသည်ခါတိုင်းလုံးကညနေထားကြီးနဲ့နေတတ်ပြီးခုကြာမှဘာကြောင့်ရုတ်တရက်ပြူးပြူးငငဖြစ်လာသလဲဒီဝတ်စားရိကတော့ဝတ်စားရိအကြောင်းမမောင်ထူးကိုပြန်ပြောပြရမလားသူသည်ထောင်နှင့်ချီရွတ်တန်သောဝတ်စားများလက်ခံရရှိသည့်အတွက်ရ
ပြောမသွားပဲစိတ်တော်မှရှုပ်လာလေ၏။မမောင်ဦးသည်ရုံငန်းတွင်ထိုင်ပြီးနိုင်ငံခြားကုမ္ပဏီတစ်ခုမှပေးပို့လိုက်သောဆောက်လုပ်ရေးပစ္စည်းကတလောက်စာအုပ်ကိုကြည့်နေသည်။စောက်ထဲမှရောင်စုံပုံများဖြင့်ပြသထားသောဖိုင်ဘာကြွေပြားဆိုတာကိုသူစိတ်ဝင်စားနေသည်။လက်ရှိသုံးနေကြသည့်တမယိုးကြကြွေပြားများကဲ့သို့ပင်အရည်သွေးများရှိသည်။သူကတစ်ချက်သာသွားတာကအလေးချိန်အားဖြင့်အလွန်ပေါ်ပါခြင်းဖြစ်၏။ထို့ကြောင့်ဒိတ်ပူဆောင်ရသည့်စည်းရိတ်အလွန်တက်တာသွားမည်အတုံးကြီးရာတွင်လည်းပုံမူလွယ်ကူသည်ဟုဆိုထားသည်စောက်ထဲမှစိတ်ဝင်စားနေသောမောင်သူရုံငန်းထဲဝင်လာသည်ယမဲတင်းတို့ခီးထွက်သွားရမှရရောက်ချင်းရုံငန်းကိုတန်းလာခဲ့ခြင်းဖြစ်၏ဝတ်စာအိတ်ကိုစပွဲပေါ်ပြစ်တင်ပြီးကလပ်ထိုင်မှခြေပြက်လက်ပြက်ထိုင်ချလိုက်သည်သူဝယ်ပို့လိုက်သည့်ကလပ်ဘဲကားကမနေ့ကတည်းကရောက်နေသည်သူကတရက်နောက်ကြ၏ဒါကိုရည်ညွှန်း၍မမောင်ဦးကမင်းကဘာဖြစ်လို့နောက်ကျနေရလဲရမဲတင်းကဝဲစားကငရုတ်မျိုးသစ်တွေစမ်းထားတာကြည့်သွားပါအောင်ဆိုတာနဲ့တရက်စောင့်နေလိုက်တာပါကလပဲတင်းနဲ့ကားကိုတော့ဂွေးကြည့်လို့ရအောင်အရင်လွှတ်လိုက်တာဘယ်လိုလဲကိုကြီးကျွန်တော်ဝယ်ပို့လိုက်တဲ့ဘဲတွေဘယ်လိုနေသေးလဲအေးငါအဲ့ဒါပြောမလို့ဘဲတွေကတော်တော်အရေးသွေးကောင်းနေကွာမင်းကအထင်သေးမိတာ sorry ပဲကွာထောက်ဝယ်ဖို့ပြင်ပြန်စီစဉ်ဒေါ်ချာသူများဦးသွားမယ်မမောင်ကဂျင်းနတ်အာယာဟန်ဖြင့်ပြောသည်မမောင်သူပြုံး၍တိတ်လက်အထင်ကြီးနေအောင်ကိုကြီးကကျွန်တော်စွမ်းစားကတိတ်ပါတာမဟုတ်ဘူးကျွန်တော်ကဘဲကိုအကဲဖြတ်ဖို့ expert တယောက်ခေါ်တော့တာကိုဘာ expert ဘယ်ဟာ expert လဲမမောင်သူခဏဆိုသောသဘောဖြင့်လက်ပြပြီးအခန်းပြန်ထွက်သွားသည်ပြောင်းဝင်လာတော့ကသူနဲ့အတူကလားတယောက်ပါလာသည် expert တယောက်နဲ့လုံးဝမတူလမ်းဘေးမှာဈေးရောင်းသည့်ပုံစံမျိုးသာဖြစ်ညင်ညင်ဆော့ဆော့ဒိုဒီကိုဝတ်ထား၏ဒါမောင်ကမျက်လုံးပြူးပြီးမေးသည်မမောင်သူကဟုတ်ပါတယ်ဒါကျွန်တော် expert ပါပဲ Mr. Rangaswamy တဲ့ဟုပညာရှင်တယောက်ကိုမိတ်ဆက်ပေးဟန်ဖြင့်လေးလေးစားစားညွန်ပြသည်မောင်ကသူကမြင်မှုသလိုပဲမြင်မှုမှာပေါ့ကျွန်တော်တို့ရုံငန်းရှိက platform မှာဘယ်ဟာကြောင်ရောင်းနေတာပဲဟေး तू က expert တယ်လားမောင်သူကဂုံယူဝင်ကြသည့်ပုံဟန်ဖြင့်ဟုတ်တယ်လေဘယ်ဟာကြောင်ကလားလောက်ကလပဲအကြောင်းသိတဲ့လူဘယ်မှာရှိပါမလဲတသက်လုံးကလပဲနဲ့လှုပ်ရှားလာတဲ့ဟာပဲဟုတ်တယ်မဟုတ်လားဟုဘယ်ဟာကြောင်ကလားပဲလှက်မရဟုတ်ပါတယ်ကလားနဲ့ပဲဒီမှခွဲမှာပါကလာစားတဲ့ဘဲမလို့ကလပဲလို့ခေါ်တာပေါ့မဟုတ်လားဆရာကြီးမမောင်ဦးမကြောင်ငင်းကြီးတာကြည့်နေသည်မမောင်သူကကဲကျွန်တော်လဲခီးပန်းလာတယ်အင်ပြန်လာတော့မယ်လာမစ္စတာဆာမီမိတ်ဆွေကြီးကိုကောင်းကောင်းအခန့်ပြည့်စုံရမယ်ဟုပြောပြီးအဝတ်စားအိတ်ကိုဆွဲယူလိုက်သည်ဘရာကျော်ကလာကသွားခါနီးနှုတ်ဆက်သည့်အနေဖြင့်လက်ဥချီပြီးနမစတေကြီးဟုပြောလိုက်မမောင်ဦးမရောင်ရောင်ကန်ကန်ဖြင့်လက်ဥပြန်ချီလိုက်ပြီးမှဘာပြောရမှမသိသဖြင့်same to you လှုပ်ကနေပြောလိုက်မိအစော်သည်ပညာနယ်ရှိနင်းစီပန်းအောင်များကိုမြေဆွအခင်းဖြင့်ဖွာပေးနေသည်ထိုစဉ်မမြဖြူအစော်စီတို့လျှောက်လာသည်အစော်ပြီးမှရက်၍ကိုကိုကိုင်းပြီးဘာကူလုပ်ပေးရမလဲအစော်အစော်မောကြည့်၍ဩမမြဖြူဘယ်တော့ရောက်နေလဲဟုပြောရင်ထရက်လာသည်အခုနပဲအန်တီတွေခဏမင်းနေရဆိုလို့ဒီဘက်ထွက်လာခဲ့တာအစော်ကသိအကူရတာပဲနော်အိမ်မူကိစ္စတွေမကဘူးစွဲစုံရတာပဲအစောကပြုံးရင်ဒီကမာလီကဒေါခနာပြန်သွားတယ်လीဒါနဲ့အစောလဲရောက်တုံးရောက်ခတ်နိုင်တဲ့လောက်လုံနေတာပါနင်းဒါကြောင့်လဲအန်တီတွေကအစောကိုလက်မလွတ်နိုင်တာပဲမမဖြူလဲအစောကိုမြင်မြင်ချင်းညီမလေးတယောက်လိုခင်မိတယ်တိလားပညာရေးပဲဖြစ်ဖြစ်တခြားဘာကိစ္စပဲဖြစ်ဖြစ်အကူညီလို့ရင်မမဖြူကိုပြောနော်အာမနာနဲ့ဟုတ်ကဲ့အစောလေမမဖြူကိုခင်ပါတယ်ဟုပြောပြီးခဏမြဆိုင်၍ဆက်ပြောသည်မမဖြူကတချို့တထဲသမီးတွေလိုမာနမကြီးတတ်ဘူးနော်မမဖြူကပြုံး၍ခုခင်မှာမမဖြူတို့အချိန်နီလောက်ကိုတထဲလိုမခေါ်နိုင်တော့ပါဘူးအစောမှတွေ့၍စဉ်းစားနေပြီးမှဟင်မမဖြူတို့ကတော့ချမ်းသာတယ်လို့မခေါ်နိုင်တော့ဘူးဆိုတော့အစောတို့ဆိုရင်ပို့ပြီးဆင်းရဲသွားတဲ့သဘောပေါ့နော်မမဖြူကသဘောကျတယ်လို့ရည်၍အစောကတွေးပဲတွေးတတ်တယ်မဆူဤကိုကြောင့်သူပြီးသားတယ်ကောင်းမွန်တဲ့ကြသဖြင့်လက်ကြည့်လိုက်ကြသည်မ
မမအုံးကခြံထဲဝင်လာပြီးတိုက်ရှိမှရက်သည်ကားပေါ်မှမမအုံးနှင့်မမောင်ထူးတို့ဆင်းလာကြသည်မမောင်ထူးကအစောတို့ဘက်ကိုလှမ်းကြည့်သည်မမအုံးကမမောင်ထူးကိုအကဲခတ်သည်ဟောကိုထူးတို့ရောင်ပြန်လာပြီမမဖြူသွားအောင်မယ်နော်မမဖြူကနှုတ်ဆက်ပြီးထွက်သွားသည်ဗန်းညံမဲ့လာမည်ဟုခြေလှမ်းပြနေသောမမောင်ထူးမှာသူစီတို့မမဖြူရှောက်လာသဖြင့်ရက်ဆောင်နေလိုက်ရသည်အနားရောက်တော့ကဝစ်ကြေတန်းကြီးပြုံးပြပြီးမမင်းဖြူဘယ်တော့ကရောက်တယ်လဲသိမကြသေးပါဘူးအန်တီသွဲတရေအိတ်နေရာနဲ့အစောနဲ့သွားစကားပြောနေတာမမောင်ကဝင်၍ဟေ့မောင်သူအဲ့တဲ့ကိုအိမ်ထဲခေါင်းလေးကွာမူတို့မတက်ကြီးဩဟုတ်ကဲ့မမင်းဖြူအိမ်ထဲဝင်ပါဦးမမောင်သူကပြောရင်အစောစီဖြတ်ကနေတစ်ချက်ကြည့်သည်အစောကအကဲခတ်တယ်လို့ကြည်နေသည်မျက်နာတော့သိမကြည့်ဘူးလားထုံမြင်ငွေအားလုံးကိုမမောင်ကချုံမွေးဝိုက်ကကြည့်ရင်မတိမတာပြုံးလိုက်ဦးထင်ဟာတိုင်းမဂ္ဂဇင်းကိုဖတ်နေရမှာမော့မကြည့်ပဲပြောသည်အင်းဂျပန်နဲ့အမေရိကန်တော့ကုန်သွယ်စစ်ဖြစ်တော်မထင်နဲ့ကွဟုတ်ကဲ့ပြီမမောင်သူကအလိုက်တဲ့ပြောသည်အစောကဘိုးပကံယူလာပြီးစပွဲပေါ်ချပေးသည်မောင်သူကအစောကိုမော့ကြည့်ပြီးဦးထင်မမြင်အောင်မျက်စိတစ်ဖက်မှိတ်ပြလိုက်အစောကခတ်တန်းနှမ်းပြီးပြန်ကြည့်ပြီးလက်ထွက်သွားသည်မိလည်းကမမင်းဖြူကိုရေတီကိုနှုတ်ဆက်ပြီးသူ့ကိုတော့နှုတ်ဆက်သဖြင့်အစောစိတ်ကောက်နေဟန်တူ၏နောက်မှပဲချော်လိုက်တော့မည်ဟုမမောင်ထူးတွေးလိုက်သည်မမောင်ထမင်းစားကန်နဲ့ဝင်လာပြီးခုံကိုဆွဲ၍ထိုင်သည်မောင်ထူးကကော်ဖီငှက်ပေးလိုက်၏မောင်ထူးမင်းခီးထွက်ရအောင်မဲကွာမမောင်ကပြောသည်ဘယ်လဲကိုကြီးကလေးတမူဘက်ကိုသွားရမယ်ဦးထင်ကအစာကိုစပွဲပေါ်ချပြီးဝေးလာကြည့်လားကွာဟုတ်တယ်ဘေဘေဘော်ဒါထရိတ်ကိုစမ်းကြည့်မလို့အခုအိန္ဒိယနယ်စပ်ဖွင့်လိုက်တော့ဈေးဝပစ္စည်းတွေသွင်းမလားစိတ်ကူတယ်။အော်မမင်းဖြူတို့ကစေးဆိုင်တဲထားပြမိလားကိုကြီး။ဟုမမောင်သူကဝင်မိသည်။ဦးထင်ကအတိတ်ပဲပါပါပြုံးသည်။မမောင်ဦးကမင်းရလဲသူတို့နဲ့ဘာမှမဆိုင်ပါဘူးကွာ။ဒီမှာမင်းမနေ့ဖန်သွားရမယ်။ကိုမဈေးကွက်အခြေအနေချင်းယူပြီးလေးလာခဲ့။ဒီရောဘာတွေပို့ရမလဲစုံစမ်းခဲ့။တပတ်ဆက်ရဲ့ကြာချင်းကြပါစေ။ကောင်းတယ်ကိုကြီးကျွန်တော်တော့ခီးထွက်ရတာကိုသဘောကျတယ်ငါမစီအောင်ကလုပ်ပြီးကျုပ်ပြီးဆိုပြီးဝမ်းသာတာလည်းပါမှာပေါ့ဟုတ်လားမမောင်ထူးကရည်နေသည်မောင်ထူးကိုဘူဒါယုံလိုက်ပို့ပြီးနောက်မမောင်ဦးသည်အစောရအိမ်မဲ့သို့ကားကိုမောင်းလာသည်တစ်ဖက်ကမ်းရှေ့တွင်ထိုင်၍ဆံရွေးနေသောစီစီကစီး၍ပြောသည်အကိုကြီးပါလားအစောအိမ်မဲမှာရှိပါရဲ့မမောင်ဦးကောင်းကြီးပြပြီးအိမ်မဲ့ဘက်သို့ပွတ်လျှောက်သွားသည်သူ့ခြေလံတုံ့ငင်းဖြစ်သွားသည်အစောဒီထမင်းရှာနှင့်ဖြစ်၏အိမ်တစ်ထည်ကိုတမ်းမော်လှမ်းပြီးပြည့်ပြည့်ပြူဖြစ်ရန်ဆွဲဖြန့်နေသည်ဂျိုဒန်ကမြင့်နေသဖြင့်ခြေပြားထောက်ထားရသည်ထို့ကားခါကလေးကော့ပြီးအကယ်ဒမီရွှေစင်ရုပ်တုကလေးလိုဖြစ်နေသည်မမောင်ဦးသည်စိတ်ညို့ခန္ဓာသူတယောက်လိုကြောင်ငင်းကြီးလှုပ်ရင်းအစောနာသို့လျှောက်သွားသည်အစောကမမောင်ဦးကိုမြင်ပြီးအံ့ဩသွားသည်ချက်ချင်းမင်တရိယာပြီးမျက်နှာရဲကနေဖြစ်သွား၏ဩအကိုကြီးခဏထိုင်ပါဦးနော်အစောအဝတ်စားလဲပြီးလာခဲ့ပါမယ်ဟုပြောလိုက်သည်မမောင်ကမလဲပါနဲ့ဟုလှုပ်ကနေပြောမိပြီးမှရှက်ကိုရှက်ကန်ဖြစ်သွားပြီးအဲမဟုတ်ဘူးလေအင်းဟုတ်ပါပြီကောင်းပါတယ်ဟုတမျိုးတန်ကြီးဖြင့်ပြောမိပြောရပြောလိုက်သည်ပြီးတော့ခြာကနေလှဲ့လိုက်၏တခါရောင်ပြီးပြန်လဲကြည့်မိပြန်သည်ပြီးမှဇတောက်လျှောက်သွားသည်အစောသည်ခုမှပင်သူရင်ညွန့်ကိုလက်ဖြင့်ထုတ်လိုက်မိသည်မမောင်ဦးမှာအင်ရှေခံတွင်ငူကြီးထိုင်နေ၏သူစိတ်လှရှာနေမိသည်ဘာကြောင့်မှမသိဘဲကတုံမြင့်ကြီးဖြစ်နေသည်နောက်မှဆေးရန်ကိုတရိယာပြီးဆေးဖြစ်မိညှိပြီးဇက်တိုက်ဖွာရှိုက်လိုက်၏အစောသည်ဝစားလဲပြီးအင်ရှေခံသို့ထွက်လာသည်ကြောင်စီစီကြီးထိုင်နေသောမမောင်ဦးကိုတွေ့ရ၏အကိုကြီးကိစ္စများရှိလို့လားအစောအတန်ကြောင့်မမောင်ဦးရုတ်တရက်လန့်လို့ဖြစ်ပြီးမရှိဟာသတိလဲလို့ဖြင့်ပါဇက်ဟာလိုက်ရခေရာတော်ဆေးတန်လုံကြီးပေါ်ပြုတ်ချသွားသည်မိခင်များကိုကမကရန်ခါလိုက်ရသည်ဆေးတန်ကလည်းကျမ်းပေါ်တောက်ကနေပြုတ်ချသဖြင့်အလင်းအမြန်ပြန်ကောက်လိုက်ရသည်အစောမှာရမိတယ်လို့ဖြစ်ပြီးမှအင်္ဂလိပ်ဆဲ၍မိဘူးများတောင်းသားသေးလားကိုကြီးမလောက်ပါဘူးအင်းမလောက်ပါဘူးဟုမမောင်ချက်ကိုရှက်ကန်းဖြင့်ပြောသည်ဟိုအကိုကြီးတခုတောက်မလားအစောတော့ဝယ်ပေးပါမယ်မတော့တော့ပါဘူးဟိုတင်ရေတစ်ခွက်လောက်သာပေးပါဟုတ်ကဲ့ခဏလေးနော်မ
အစောနောက်ဘက်ဝင်ပြီးရေတစ်ခွက်ခတ်လာသည်ရေခွက်ကလေးမှာပန်းကွက်ပေါ်ထားသောတာမန်ကိုင်းတက်တတုခွက်ကလေးသာဖြစ်တော်လဲပြောင်းလဲနေအောင်တိုက်ထားသည်အစောဟာတတရရတတ်နိုင်ရှင်ရှင်နေတတ်သူပဲဟုရေထဲမှာမမောင်မှတ်ချက်ချလိုက်မိသည်သည်သူသည်ရေငတ်သူတယောက်လိုတချိန်လုံးမော့တောက်ချလိုက်သည်ရေခွက်ကိုအစောစီပြန်ပေးလိုက်ပြီးမှနောက်လာရိအတွက်အိမ်လာကနဲ့ထမင်းမှုပေးဖို့လာခဲ့တာပြောပြီးတေးအိတ်ထဲမှငွေဆက်ကူများကိုထုတ်သည်ဒီမှာသုံးလစာအတွက်အဲပြီးတော့ပိုးရဲငွေ2000ကအစောသုံးချင်တာသုံးဖို့အစောဘာမှသုံးရမရှိပါဘူးငွေလည်းမလိုပါဘူးဟာဘယ်ဟုတ်မလဲရန်ကုန်မှာသုံးရမရှိဘူးဆိုတာမဖြစ်နိုင်တက္ကသိုလ်ကျောင်းသူဆိုတော့ပို့ပြီးသုံးဆွဲရအောင်မယ်သူများတွေနဲ့ရှင်တဲ့အခါအစောကဂုံငယ်နေကိုကြီးတို့ကတိတ်ခါကြားနိုင်ရင်မဟုတ်လားဒါကြောင့်ဖလာပပအစင်မြင့်ဝစ်စာနေထိုင်မှာလိုအပ်တာကိုဒီငွေနဲ့ဝယ်သုံးမလောက်လည်းပြောဂွိထပ်ပေးမယ်အစောမှာအန်လဲအန်အော်သည်တွေးရလဲခက်နေသည်မမောင်ကစကားဆက်ပြန်သည်အေးကွယ်ဂွိရလဲအလုပ်တွေများနေတာနဲ့အစောကိုတော့ဂီးမဆိုင်မိခဲ့ဘူးအလုပ်များဆိုရှိသည်များအားလုံးဂွိမပါရင်မပြီးပဲကိုမမောင်ထူးကတော့ကူပါတယ်ဒါမဲ့တိတ်အားမရလှဘူးအင်းလေဒီကောင်ကလဲခပ်ပေါ့နေချင်တဲ့အကောင်မျိုးမဟုတ်လားအစောအနေငယ်စိုးရင်သွားသည်စကားထဲမှာမမောင်ထူးအကြောင်းပါလာပြီစကားဦးကဘယ်ကိုတန်းလာမလဲမှန်းဆရခဲ့နေသည်မမောင်ဦးမပွင့်တဝင့်ရဲလိုက်ပြီမမောင်ထူးဆိုတဲ့ကောင်ကအပြောတော့တော်တော်ကောင်းတယ်လူတစ်ဖက်သားယုံလောက်အောင်ပြောတတ်တယ်ဒါကြောင့်လဲတက္ကသိုလ်ကျောင်းမတော်ကမင်းကြီးတွေသူ့ကိုကြားတာပေါ့ခက်တာကမမောင်ထူးကစိတ်ပြောင်းလဲမြန်တတ်တဲ့ကိစ္စပါဒီနေ့တမျိုးပြောပြီးနောက်နေ့တမျိုးဖြစ်ချင်းဖြစ်တာဒီကောင်ကြောင့်တော့ခက်ပါသေးတယ်ခန်းကြီးကြီးပြောသည်ပြီးတော့သူစကားဘလောက်တာတော်တယ်လဲဟုအငယ်ခတ်လိုက်သည်အစောမှမမောင်ဦးကြီးစကားအသွားလာကိုနားလဲဖို့ကြိုးစားနေရ၏စိတ်ကူတက်ရာဥတီချက်မဲ့ပြောနေတာလားမမောင်ထူးနဲ့မိတို့ကိစ္စကိုရိပ်မိသွားလို့သွယ်ဝိုက်ပြီးသတိပေးနေတာလားအစောအတွေးလွန်သွားရမှာသတိရပြီးချက်ကနေမောကြီးလိုက်တော့ကမမောင်ဦးကသူ့ကိုစိုက်ကြည့်နေကြောင်းတွေ့လိုက်ရသည်ထို့ကြောင့်မျက်လွှာပြန်ချလိုက်ရ၏မောင်ကချောင်းချက်ဟန့်ပြီးအကိုကြီးခုမှသတိထားကြည့်မိတယ်အစောကရန်ကုန်ရောက်ပြီးမှတော်တော်လှလာတာပဲအစောထိတ်ကနေဖြစ်သွား၏နေရထိုင်ရလဲခက်သွားသည်မမောင်ဦးမှအိမ်ပြင်ဘက်သို့ငေးကြည့်ရင်သူ့ဘာသာရေရွသည့်ပုံစံဖြင့်ဒီတိုင်းဆိုရင်တော့ကျောင်းမှာကောင်းလေးတွေဝဝိုင်းလဲနေမှာပဲမမောင်ဦးဤစကားများကြောင့်အစောစိတ်ကျဉ်ကျက်လာသည်မောင်ဦးကလည်းရိပ်မိသည်သူစကားတွေကထီအောင်မှုရှိနေပြီထို့ကြောင့်ဆက်၍ဒါပဲတော့အစောကျောင်းမှရီစာတွေပါတွေမထားရဘူးအစောအတွက်တင်းအောင်မဲ့သူကိုဂွေးကိုတာအဲဂွေးကိုတာရှာပေးမယ်တိတာအစောဒီခေါင်းငုံလျက်ကမျက်လုံးဝိုင်းသွားမိမမောင်ဦးပါကိုရီရွယ်၍ပြောနေသည်။အစောအဖြေမရခင်ပါပဲမောင်ဆက်ကနေထိုက်ရပြီကဲဂွေးလည်းပြန်လိုက်အောင်မယ်ဂွေးပြောတာသဘောပေါက်တယ်မဟုတ်လားအစောကူမှတတိဝင်လာပြီရောင်ရောင်ကန်းကန်းဖြင့်ဟုတ်ကဲ့ဟုပြောလိုက်မမောင်ထွက်သွားသည်ပြီးမှပြန်လှည့်လာပြီးစပွဲပေါ်မှာကျန်ခဲ့သည့်ဆေးရံကိုယူသည်အစောကိုတစ်ချက်ပြုံး၍စိုက်ကြည့်ပြီးထွက်သွား၏အစောမှာခါတိုင်းလိုအင်းဘဝအထိလိုက်မပေါ်နိုင်ဘိုင်းတွေးစွာထိုင်ရင်ကျန်ခဲ့သည်သူစိတ်ထဲမှာရှုပ်ထွေပြီးနားမလည်နိုင်တာတွေများနေ၏မမောင်ကလည်းဒီလိုပဲဖြစ်စေချင်သည်ဒီနေ့လှုပ်ရှားခဲ့မှုများအတွက်သူ့ကိုယ်သူကျေနပ်သည်အစောကိုစတွေ့တွေ့ချင်းနေနေကြောင်ချောက်ချာဖြစ်သွားသည်မှလွယ်၍နောက်ပိုင်းအလုံးအစင်ပြေအောင်ထိမ့်ချုပ်ထားနိုင်ခဲ့၏မောင်တူခီးထွက်သွားရမှပြန်မရောက်ခင်အခြေအနေတွေပြောင်းလဲကုန်အောင်ကြိုးစားရမည်ခုပထမအစင်တော့အောင်မြင်ပြီဘာပဲဖြစ်ဖြစ်ထိုနေ့ညကအစောအကြောင်းအိမ်မက်မက်မိတာကိုတော့မမောင်ဘာမှမတတ်နိုင်အစောနဲ့တွေ့ရမှသူ့ဘက်မှကစားကွက်အသာစီးဖြင့်စိတ်ကြိုက်လုခဲ့သလိုအိမ်မက်ကလည်းသူ့ကိုပြန်လဲပညာပေးလေသည်အိမ်မက်ထဲမှာသူနဲ့အစောတို့ဒီရုပ်ရှင်တွေဗီဒီယိုတွေလည်းကလိုပန်းညံထဲမှာလက်တွဲပြီးရှောက်ပြေးနေကြ၏နောက်တော့အစောကရှေ့ကပြေးသည်သူကလိုက်ဖမ်းသည်မိခါနီကြားမှာအစောကရှောင်ထွက်သွား၏အစောကလက်ညှိုးကလေးဂွေးချီဆန်းချီနဲ့ကြော်ကြော်လှုပ်သွားသည်သူဆက်လိုက်သည်အစောပြေးနေပုံမှာမိတာတရားဒုံပြေးသလိုလှစ်ခနဲ့လှစ်ခနဲ့မြန်လှသည်သူကိုယ်တိုင်ကတော့အနှီးပြပွဲတစ်ခုလိုအလုံးချင်းနေစွာပြေးလိုက်နေသည်အစောကမီအောင်အရှင်ကိုမြင့်တော်လည်းမရအစောမှာတစတစဝေးပြီးပျောက်ပဲသွားသည်သ
ူစိုးရင်စွာဖြင့်အစောနေပါဦးဂွေးကိုစောင့်ပါဦးဟုပေါ်သည်အတန်ကထွက်မလာသူမောကြပြီးလဲလူလူတွင်ဖြတ်ကနေလန့်လို့လာ၏သူသည်တကယ်ပဲမောပန်းနေသည်ချွေးတွေလည်းတကူလုံးဇိုရွှဲနေသည်အာတင်း၍လူလဲထားထိုင်ပြီးဟာဆောင်းအိမ်မဲ့ဘယောက်ကဲဆိုတာမျိုးပဲဖြစ်မှာပါဟုခတ်တူတို့ရေယူသည်မျက်နှာသိရန်အင်းအောင်ထပ်သို့ဇင်လာခဲ့သည်လေကာတစ်စစ်ချိုးကွေတွင်ဘုရားပန်းဝန်းတွေကင်ပြီးအောက်ထမတက်လာသောအစောနှင့်ရုတ်တရက်ဆုံကြီးမမဦးမတုံ့မနေလန့်သွားသည်ပြီးမှဟာဒါအိမ်မက်မှမဟုတ်တော့ပဲဟုတွေးပြီးအင်းရေပြန်ဆဲလိုက်သည်အစောကပြုံးပြုံးများနှုတ်ဆက်ပြီးကိုကိုရွရွဘေးကဖြတ်တက်သွားသည်မမဦးသည်အစောကိုလှမ်းကြည့်မိအောင်စိတ်ကိုထိန်းထားလိုက်၏မောင်ကော်ဖီတောက်ပြီးနောက်အကန်မဲ့ထွက်လာသည်ဒေါ်သွဲကအကန်တောင်းနဲ့ပလက်ကလထိုင်ဖြင့်ထိုင်နေသည်အစောကကြက်မွေးတစ်ပြက်စီဖြင့်အကန်အတွင်းတန့်ရှင်လုံနေ၏မောင်စဉ်းစားလိုက်၏သူ့စီမံကိန်းကိုတဆင့်တက်ဖို့အကောင်းဆုံးအနေထားပဲတွေ့သည်ထို့ကြောင့်ဂျင်းကလထိုင်အပိုင်းကလေးကိုယူပြီးဒေါ်သွဲဘေးမှသွားထိုင်လိုက်၏အစောမှာရုံမြင့်တန်ကြားဆက်ကိုဖုံးထုတ်ပြီးနောက်လိုက်ကားတွေအစ်လဲဖို့အဟောင်းတွေကိုဖြုံးနေသည်ပုံမှန်လေတံလောင်းနဲ့ပြောလင်ပင်အစောအနေဖြင့်ကောင်းကောင်းကြားနိုင်သည့်အကွာအဝေးမှရှိနေသည်တို့နေဒေါခင်မကြီးကဘာပြောသေးလဲမမီးဟုစကားစလိုက်၏သူကတော့မြန်မြန်စီစဉ်စီချင်တာပေါ့ကွယ်မင်းကတိတ်အလင်းစလုံးမလုပ်ပါနဲ့အောင်ဆိုလိုတာဆိုင်းထားတာကိုဒါနဲ့မမောင်ထုတ်ချီနေကဘလို့လဲကွယ်မမောင်ဦးစောစီမတိမတာကြည့်လိုက်သည်ကြောပေးထားတော့လဲနားဆွင့်နေကြောင်းသိရတော့မှတော်တော်လေးတော့နီးစပ်လာပါပြီသူမတရားကြီးစားရိပါရများရှိနေသေးလားအစောမျက်လုံးဝိုင်းသွား၏မမောင်ဦးပါများပြောလိုက်မလဲဟုစိုးရင်သွားသဖြင့်လိုက်ကာတက်နေသောလက်ပင်တုံ့မနေရပ်သွားသည်ကြီးစားဆိုတာကတော့မမောင်ထူအတွက်မဆန်တော့ပါဘူးကျောင်းမတော်ကဆိုရင်ဟောတရားတွဲခဲ့တာပဲဟာဒါမဲ့ဘယ်သူမှအတီးတရားစိတ်ကူခဲ့တာမဟုတ်ဘူးလေဒီကောင်ရှုပ်တက်ဝေတက်တာမိမိလည်းသိတာပဲလှုပ်ထဲရောက်ပြီးမှနည်းနည်းချင်းချင်းနေတာမမောင်ဦးစကားကိုကြားလိုက်မှအစောစိတ်တက်တာရသွားသည်တို့ရရင်ဆက်၍ကြားလိုက်ရသောစကားများကြောင့်အသက်ရှူဖို့ပင်နေသွားရလေသည်မမြင်ဖြူအပေါ်မှာကမမောင်ထူးရဲ့သဘောထားကဘလို့လဲအစောရင်ဖို့စွာအာဆိုင်နားထောင်နေဟမ်းမင်းမဆောင်နိုင်ပဲတောင်းတင်းစွာယနေ့ဘုံကိုမမောင်ဦးသတိပြုမိပိုရပြင်းပြင်းစွာကြားနိုင်စီရန်လေတံကိုမတိမတာမြင့်ပြီးပြီးပြီးတတ်တာတလုံးချင်းပြောလိုက်၏ဒီကြွမပူပါနဲ့မမေဒီကောင်မမြင်ဖြူကိုစိတ်ဝင်စားနေပါပြီ။ तू ကဒီတိုင်းပဲပြောသလားဟင်။အရေးအမွေလောက်တော့ပြောပါရင်တကယ်တော့ဒီကောင်ကရှက်နေတာမမေရ။စိတ်ထဲကတော့မမင်းဖြူကိုကြိုက်နေတာသိချတယ်။အခုနောက်ပိုင်းဒီကောင်မမင်းဖြူကိုဆက်ဆံမှုကြည့်ပါလား။မမင်းဖြူကိုဒီကောင်အရင်အရေးပေးနေတာတွေ့ရတယ်မဟုတ်လား။ဒါကိုကြည့်ရင် तू မမင်းဖြူကိုသဘောကျနေရဆိုတာသိတာပါရဲ့။အေးဟုတ်တယ်။ပြီးတော့မမင်းဖြူနဲ့စိစဘုတ်ကိစ္စဘယ်လိုလဲလို့မေးတော့သူခီးထွေရကပြန်လာတဲ့ခါကျရင်ကောင်းတယ်လို့ကြည်စီစဉ်ကြတာပေါ့လို့ပြောသွားတယ်။ဟေးဒါဆိုရင်တော့အဆင်ပြေတော့မယ်နဲ့တူတယ်။ဒီကောင်တော့နမူနစာမလုံနဲ့အောင်ကျွန်တော်ကြည်စီစဉ်မယ်။အားလုံးအဆင်ပြေမှာပါ။အစောလက်ထဲမှာကင်နာတော့လိုက်ကာစားလွတ်ကျသွားသည်။အစောသည်ရိုင်းလဲမသွားစေရန်ဂျင်းမောက်ကိုလှန်ကင်လိုက်ရ၏။သူမျက်ရည်ဝဲလာသည်။နှုတ်ခမ်းကိုကိုက်လိုက်ပြန်၏။မမောင်ဦးဂျင်းနဲ့စွာပြုံးနေသည်။မမောင်သူခီးထွေရမှအပြန်အဝေးပြေးကားပေါ်မှာဆင်းပြီးပြီးချင်းအိမ်မပြန်သေးပဲတက္ကစီတစ်စီးငှား၍အစောအိမ်သို့တန်းလာခဲ့သည်အင်းရှိမကားရက်လိုက်တော့ကမမောင်ထူးကတက္ကစီဒရိုက်ဘာကိုခဏဆောင်ရန်မှားပြီးအထုပ်တထုပ်ကိုကင်၍ကားပေါ်ကဆင်းသည်စီစီကမမောင်ထူးကိုလှမ်းမြင်သည်ဖြင့်အစောကိုခေါ်ရန်တွင်ငန်းထဲဝင်လာခဲ့၏အစောသည်ကလေးပေါ်မှာငိုင်တွေထိုင်နေ၏အစောရေကိုမောင်ထူးလာနေတယ်အစောဆက်ကနေကိုကလေးမှတ်သွားပြီးမှပြန်ညင်ညီလိုက်၏သူစဉ်တွင်အင်းရှိခမ်းမအစောရေအစောဟုလမ်းခေါ်သောမမောင်ထူးအတန်ကြားရသည်အစောကောင်းခါလိုက်ပြီးငါမတွေ့ချင်ဘူးဟာဟင်ဘလို့ဖြစ်တာလဲဘလို့မှမဖြစ်ဘူးဘာမှလည်းမင်းနဲ့ရော့ဒီစာဟုသာသူ့အပေးလိုက်ငါ့အမေရင်ပြင်သွားတယ်လို့ပြောလိုက်ပါဟာအစောကခေါင်းအောက်မှာစာအိတ်တစ်လုံးကိုထုတ်ပေးသည်စီစီကနားမလဲဟန်ဖြင့်စာအိတ်ကိုယူပြီးချက်သွားသည်စီစီထွက်လာတာမြင်တော့မမောင်ထူးကအော်စီစီအစောကရှိတယ်မဟုတ်လားရှိအဲမရှိဘူးအပြင်းသွားတယ်ကိုမောင်ထူးကိုဒီစာပေးလိုက်ပါလို့မှန်သွားတယ်မောင်ထူးကစာကိုလှမ်းယူသည်ပြီးတော့
သူ့လက်ထဲမှာအထုပ်ကိုလှမ်းပေးပြီး"ဩဟုတ်ပြီလေအစောပြန်လာရင်ဒါလေးပေးလိုက်ပါ"ဓမ္မပြန်အစောအတွက်လက်ဆောင်ဝယ်လာတာလို့"အဲဂျီစီတို့အတွက်လည်းပါလာတယ်နော်။နောက်နေ့မှယူခဲ့မယ်။သွားမယ်နော်။ဂျီစီပဲ"မောင်ထူးခက်သွက်သွက်ပြန်ထွက်သွားပြီ။ဂျီစီကအထုပ်ကိုကင်ပြီးအခန်းထဲဝင်လာသည်။အစောရင်ဟိုဒီမှာကိုမမောင်ထူးကအစောအတွက်လက်ဆောင်နဲ့ဆိုပြီးအထုပ်ကိုပေးသည်။အစောကအထုပ်ကိုယူပြီးနေရန်စီပြစ်ပေါက်လိုက်။ဂျီစီအံ့ဩစွာဖြင့်"ဟဲဘလို့ဖြစ်ရတာလဲအစောရင်"မောင်တူအိမ်ပြန်ရောက်ပြီနော်သူ့ခံနေဝင်၍အစောပေးလိုက်သည့်စာကိုဖောက်ဖတ်သည်သူစိတ်ထဲတွင်အစောကသူ့ကိုဖြေပေးလိုက်ပြီဟုထင်သည်ဂျီနူးဘက်ကောင်းသောစာကိုစိတ်ရည်လက်ရည်ဖတ်နိုင်ရန်အိယာဝေါ်လဲချလိုက်သည်စာကိုဖတ်ကြည့်သောအခါအကိုလေးမမတ်ဖြူနဲ့စည်းစပ်ဖို့ကိစ္စရှိနေရသားနဲ့အစောကိုချစ်ဖို့ကြိုးစားတာအံ့ဩစရာပါပဲအကိုလေးနဲ့တွေ့ခဲ့တဲ့မြောင်များလှစွာသောမိန်းကလေးတွေစီးနေမှာအစောမပါပြစေနဲ့အစောကိုဆက်ပြီးပြလဲစားချင်ပါနဲ့တော့လို့တောင်းပန်ပါလေအစောမမောင်သူဆက်ကနေထားထိုင်သည်သူအံ့ဩနေသည်စိတ်လှုပ်ရှားပြီးဘာလုပ်လို့ဘာကင်ရမှန်းမသိဖြစ်နေ၏မမောင်သူသည်အစောကြောင်းစင်းလာကိုသွားစောင်းနေသည်အစော၏ကြောင်းချင်းစင်းသူ့မှာရှိသည်အတန်ပြီးချင်းလွန်သွားသည့်အထိအစောထွက်လာတာမတွေ့ရကြောင်းမတည့်ရလားဒီဘက်ပေါက်ကမထွက်ပဲရန်ကုန်တက္ကသိုလ်ဘက်ကများလက်ထွက်သွားသလားအစောမှာကြောင်းနဲ့အိမ်မလို့၏ကိုဒီဒီသွားတတ်သူမဟုတ်။ចောင်းထဲမှာပဲရှိရမည်ဟုတွက်ပြီးဝင်ရှာသည်။ចောင်းသူများအပန်းဖြေခန်းမှာသွားကြည့်သည်။မရှိ။စားတော့ဆိုင်တန်းတွေဘက်ကိုသွားကြည့်မည်ဟုစစ်ကူပြီးပြန်လှည့်လာမှာ။ဇာကြီးရဲ့စာဖတ်ခန်းထဲမှာထွက်လာသောအစောကိုလှမ်းတွေ့လိုက်ရ၏။သူခတ်တုတ်တုတ်ရှောက်သွားပြီးအစောနှင့်ဘေးချင်းရှင်လိုက်စဉ်။အစော။အစော၊နေပါဦး။အကိုလေးစကားနဲ့ပြောရှင်လို့အစောကလှည့်ကြည့်ပြီးမှမျက်နှာကိုရှေ့သို့သာပြန်မူထားလိုက်ပြီးအစောမနောက်ရှက်ပါနဲ့အစောပါသာသွားပြရစီမဟုတ်သေးပါဘူးအကိုလေးအစောကိုရှင်းပြစီရရှင်းပြစီရမလိုပါဘူးရှင်းပြီးသားပါအစောကစကားကိုဖြတ်ပြောပြီးခြေလမ်းမြင့်မြန်လျှောက်သည်မမောင်သူကမခွာရန်တက်လိုက်လာသည်ကျောင်းပေါင်းကထွက်၍အင်းလျာလမ်းပေါ်ရောက်လာသည်သူတို့နှစ်ယောက်ကိုကျောင်းသားကျောင်းသူတို့ကကွက်ကြည့်လှုပ်သွားသည်အစောကရှောင်းနေရမှရက်လိုက်ပြီးအစောနောက်ကိုလိုက်မလာပါနဲ့ဟုပြောလိုက်မမောင်သူကမချင်မရဖြစ်ပြီးအစောအကိုလေးကိုထင်လွှဲနေပြီဒီမှာအကိုလေးအစောဘာမှထပ်မပြောပါနဲ့တော့ဘာမှလည်းမကြပါရစေနဲ့ဟုပြောပြီးလက်ထွက်သည်မောင်ထူးကအစောကြီးလက်ကိုဖမ်းဆွဲထားလိုက်၏အစောကယုံဖဲ့ရင်အစောလက်ကိုလှုပ်ပါမလှုပ်ဘူးအကိုလေးပြောတာနားထောင်ပြီးမှလှုပ်မယ်ကျောင်းသူတိုက်ဘေးမှဖြတ်လျှောက်သွားသည်ဂျုံမြင့်ဝင်းမျိုးတွေယိုနေပြီဖြစ်၍ပြုံးုံသာပြုံး၍ကြည်သွားကြသည်အစောကတော့မကြုံဘူးသဖြင့်တော်တော်ရှက်သွား၏ထိုကြောင့်မမောင်သူကိုစိစိကြည့်ပြီးဘာလဲကိုလေးငါတို့အထောက်ပံ့ကိုမိကိုပြီးနေရတဲ့ကောင်းမလေးတယောက်မလို့ငါတို့လုတ်ချင်တယ်လို့လုတ်ပိုင်ခွင့်ရှိရဆိုတဲ့သဘောလားမမောင်သူမျက်နှာကွက်ကနေပြက်သွား၏အစောကြီးလက်ကိုချက်ချင်းလှုပ်ပေးလိုက်၏အစောကတစ်ချက်စူးစကြည့်ပြီးလက်ထွက်သွားသည်မမောင်သူစိတ်မချမ်းသာစွာခေါင်းခါသည်ရုံးငန်းတွင်တို့မမောင်သူဝင်လာတော့ကမမောင်ဦးကနောက်ကျလာရှိလာတနေ့လုံးပဲသွားနေတာလေဟုဇူလိုင်မီပြုတ်ပြီးမှတုံမုံနေသောမမောင်ထူးမျက်နှာကိုမြင်သဖြင့်မပြောဖြစ်တော့မောင်ထူးကသူ့စပွဲရှိလာရပြီးကိုကြီးကိုခေါ်လိုက်သည်မမောင်ကဘာလဲဆိုသောသဘောမင်းငော့ပြသည်ကျွန်တော်နဲ့မမင်းဖြူနဲ့စေစားတော့မယ်လို့အစောကိုကိုကြီးသွားပြောသည်လားမမောင်မဆိုသလောက်မျက်နှာပြက်သွားပြီးမှအင်္ဂလိပ်ဆက်၍ဟာငါဘာဖြစ်လို့ပြောရမှာလဲမင်းနဲ့အစောနဲ့ယတနာတက်မဲ့ကိစ္စကိုပြောလို့ဘယ်ဖြစ်ပါ့မလဲကွာမင်းရလေတည့်ရသားနဲ့ဒါဆိုမိမိပြောလိုက်တာဖြစ်ရမယ်မိမိရောအစောဘာဖြစ်လို့အဖက်လို့ပြီးပြောရမှာလေကွာမိမိကိုအပြစ်တင်မနေနဲ့ဦးခပြေလည်းမဖြစ်နိုင်မမောင်ကခဏမြစဉ်းစားပြီးတခုတော့ရှိတယ်ကွာဒပွကြီးကများမစုံနှပြကြားတာကိုအစောကိုပြောလိုက်ကြလားမသိဘူးမမောင်ထူကောင်းခါသည်တွေးပြီးစဉ်းစားနေသည်တစုံတစ်ခုကိုဖျက်ကနေသတိရလိုက်သည်ဟိုတလောကအစောနဲ့မမင်းဖြူတို့ပန်းညံထဲမှာစကားပြောနေတာတွေ့ခဲ့ရသည်မိမိကမမင်းဖြူကိုနှုတ်ဆက်ပြီးအိမ်ထဲဝင်ဖို့ဖိတ်ခေါ်စဉ်အစောမျက်နှာမကြည်မလင်ဖြစ်နေခဲ့တာကိုပြန်အမှတ်ရလာသည်သူ့မျက်နှာတင်းကနေဖြစ်သွားသည်အန်တချက်ကြည့်လိုက်ပြီးခြာကနေလက်ထွက်သွားသည်မောင်ထူမောင်ထူမမောင်ဦးကစိုးရိမ်သောလေသံဖြင့်လှမ်းခေါ်သည်မမောင်ထူလက်မကြည့်ပဲရက်နေသည်နေပါဦးမင်းတို့အခုအစောကဘာပြောလိုက်လို့လဲသူကျွန်တော်ကိုအတွေ့မခံတော့ဘူးဟုခက်ဆက်ပြောပြီးအခန်းထဲမှထွက်သွားသည်
မောင်ထုမောင်ထုဟေးမမဦးလှမ်းခေါ်တော့လဲမရတော့သူ့မျက်နှာပေါ်တွင်မဖြစ်ချင်တခုတော့လုံမဆိုသောအမူအရာမျိုးဖြစ်ပေါ်လာသည်မမင်းဖြူကဗန်းညာထဲမှဗန်းမီများကိုရေလောင်းနေသည်သူကဗန်းမီများကိုရေပိုက်နှင့်ရေလောင်းလာမကြအပင်နာသည်ဟုယူဆသည်ထို့ကြောင့်ရေပန်းခရနှင့်သာဖောက်ဖွားလေးလောင်းလေးရှိသည်ဗန်းမီများကိုရေလောင်းပြီးနောက်ရေဖြန်းကရိယာငယ်ဖြင့်သစ်ခွဗန်းမီများကိုဖြန်းပေးနေသည်ခြံထဲသို့မမောင်ထူဤကအရှိန်နှင့်မောင်းဝင်လာပြီးအင်းရှိမှဆောင်းရက်လိုက်မမင်းဖြူထိတ်ကနေဖြစ်သွားသည်သူစိတ်ကဒေါ်သွေးနေမကောင်းဖြစ်နေသောကြောင့်သူ့မိကိုအရေးတကြီးလာခေါ်ခြင်းဟုထင်လိုက်မိသည်မမောင်ထူကားဘောကဆင်းပြီးဟိုဒီကြည့်သည်မမင်းဖြူကိုမြင်သည်ဖြင့်ခြေလန်းကျဲနှင့်ရှောက်လာသည်သူ့မျက်နှာကဒီလွန်းလာသည်မမင်းဖြူကပြုံး၍နှုတ်ဆက်၍ကိုထူဘယ်ကလှက်လာသလဲမမောင်ထူကမဖြေဘဲဆက်လျှောက်လာပြီးမမင်းဖြူရှေ့မှရက်လိုက်သည်အိမ်ထဲဝင်ပါဦးမိမိလည်းရှိပါတယ်မဝင်တော့ဘူးကျွန်တော်မမင်းဖြူနဲ့ပဲစကားပြောချင်တယ်ဟုခက်ဆဆပြောသည်မမင်းဖြူကမမောင်ထူဟန်ပန်ထူးခြားနေသည်ကိုကဲခတ်ရင်မမောင်ထူသည်ဒေါ်သားကြောင့်စိတ်တော်ကြီးနေသဖြင့်ဘဲကစပြောရမှမသိဖြစ်နေပြီးမှဒါမျိုးတော့လုပ်ဖို့မကောင်းပါဘူးဟုဒုံနီနီကြီးပြောလိုက်သည်မမင်းဖြူနားမလည်ဟန်ဖြင့်ရှင်ဘာလို့ဆလိုတာလဲကိုထူဒီမှာမမင်းဖြူခမည်းနဲ့ကျွန်တော်နဲ့ကိုလူကြီးတွေကသဘောတူထားတယ်ဆိုတာမှန်ပါတယ်ဒါမဲ့တရားဝင်စစ်ဆေးဖို့ကိုတော့ကျွန်တော်အနေနဲ့လက်ခံတည်ပြုထားမှာမဟုတ်သေးဘူး။မမင်းဖြူပါဇက်ကလေးဟပြီးငေးကြည့်နေသည်။မောင်ထုကဆက်၍ဒါအောင်ခမရစစ်ဆေးဖို့လုံးဝကျင်းနေတဲ့အောင်ရှောက်ပြောနေတာကတော့ဖြူပသူကိုရှောက်ပြောလို့လေကိုလူ။ဒါတော့ခမရတီးခွင့်မရှိဘူး။အဲခမရကိုယ်တိုင်ဘသူကိုပြောခဲ့တယ်ဆိုတော့တိပီသားပဲ။ကိုထုပြောနေတာလည်းဖြူဘာမှနားမလဲဘူး။ကိုထုဘာတွေဖြစ်လာတယ်ဆိုတာလည်းဖြူမသိရပါလား။ဘာဖြစ်ဖြစ်ခမရလို့အဆင့်တန်းမျိုးနဲ့ပညာတတ်မိန်းကလေးတယောက်အနေနဲ့ခုလိုနှုတ်မဆောင်စီတာကတော့တိတ်အယုတ်ဆိုတာပဲမောင်ထုလေးတန်းမှနေသည်မမင်းဖြူဆက်ကနေမော့ကြည့်ပြီးဒီမှာကိုထူဖြူနဲ့ကိုထူနဲ့စိစက်ပေးဖို့စီစဉ်တဲ့ကိစ္စမှာလူကြီးရဲ့စကားကိုမပယ်ရှားရှင်းနိုင်ရဲ့ဖြူကိုယ်တိုင်ကကိုထူပေါ်တန်ရောစဉ်ရှိခဲ့တာရဲ့ကြောင့်ဖြူလက်ခံသဘောတူခဲ့ရဆိုတာဝန်ခံပါလေမောင်ထုမမင်းဖြူကိုစိုက်ကြည့်နေရမှာအနေငယ်မျက်နှာလွှဲလိုက်သည်မမင်းဖြူကလှိုက်လေတော့လေတန်းဖြင့်ဆက်ပြောသည်ဒါပေမဲ့ဖြူဟာမတိချာမေးရသေးတဲ့ကိစ္စတခုကိုလူတကာသိအောင်ရှောက်ကြွားရတဲ့အထိတော့ဂုံသိက္ခာမမဲ့သေးပါဘူးမောင်ထူပေးဆောင်ဆောင်ကြည့်နေသည်တကယ်လို့ကိုသူလက်မခံနိုင်ဆိုရင်စေစားဖို့ကိစ္စကိုဖျက်သိမ်းနိုင်နိုင်ပါတယ်ဖြူလည်းမမေ့ကိုအဲ့ဒီတိုင်ပြောလိုက်ပါမယ်မမင်းဖြူပြောရင်အတန်တွေတုံပြီးမျက်ရည်ဝဲလာ၏ခုလိုမဟုတ်ဘဲနဲ့ဆွဆွဲခံရတာကိုတော့ဖြူသိချက်တဲ့ကိုသူဖြူကိုခွင်လွတ်ပါတော့မမင်းဖြူမျက်နှာကိုလက်ဝါးဖြင့်အုပ်လိုက်သည်ထို့နောက်ပြေးထွက်သွား၏ရှိုက်တံများလွင့်ပြန်၍ကျန်ရခဲ့သည်မမောင်ထူမမင်းဖြူပြေးထွက်သွားရကိုငေးကြောင်ကြည့်နေသည်မမောင်ထူသည်ကောင်းမောင်းလာရင်စဉ်းစားနေသည်တကယ်တော့သူ့ဘာသာဒေါ်သာစိတ်ဟွန့်ထူပြီးမမင်းဖြူကိုရန်ရှာမိခြင်းဖြစ်၏အစောအနေနဲ့အိမ်ကိုတပတ်နေရလောက်လာနေသဖြင့်သူနှင့်မမင်းဖြူကြောင်တစုံတစားကြားသိနိုင်မှသေချာသည်သူမှလိုလိုအားငယ်နေသူဖြစ်၍မိမိတကယ်ပဲစည်းစားတော်မူကောက်ချက်ဆွဲယူသွားလည်းဖြစ်နိုင်သည်ဒီတော့အစောကိုမရရအောင်တွေးခွင့်တောင်းပြီးရှင်းပြလိုက်ရင်ပြီးသွားနိုင်သည်မမင်းဖြူကလည်းသဘောထားကြီးစွာနားလည်ခွင့်လွှတ်နိုင်သူဖြစ်ကြောင်းသိရပြီးအစောနှင့်ကိစ္စမမင်းဖြူကိုပြောပြအကူအညီတောင်းလို့တောင်ရနိုင်သည်သူပြောခဲ့ဆိုခဲ့သည့်ကိစ္စတွေအတွက်တော့မမင်းဖြူကိုနောက်မှတောင်းပန်ရပေလိမ့်မည်သူဒီကားကိုလမ်းကြောင်းပြောင်း၍အစောတို့အိမ်ရှိရာသို့လာခဲ့သည်လမ်းကြောင်းကလေးထဲဝင်ပြီးအိမ်မက်ချိုးဝင်လိုက်စင်ပါပဲအစောတို့အိမ်ရှိမှရပ်ထားသောမမောင်ဦးဤကားကိုတွေ့လိုက်ရလေသည်ကိုကြီးအင်နာဖပေးဖို့ရောက်နေတာဖြစ်လိမ့်မယ်ဒါဆိုရင်တော့သူသွားလို့မဖြစ်တော့ကားကိုဘက်ကီးယားထုတ်ပြီးနောက်ပြန်ဆုံးမိပြုပြီးမှတခုသွားစဉ်းစားမိသည်နေ့လယ်ဟာရုံငန်းမှာအစောကိုမမင်းဖြူကြောင်းဘသူပြောတယ်လဲလို့ကိုကြီးကိုမေးခဲ့သည်ခုညနေကျတော့ကိုကြီးကဒီအိမ်ကိုရောက်နေသည်တခုတော့ထူးခြားသည်ဟုထင်၏ကိုကြီးကအစောကိုဘာရင်းပြောနေမလဲဟုသိချင်လာသည်ထို့ကြောင့်ကားပေါ်မှဆင်းပြီးအင်းစီတို့ရှောက်လာခဲ့သည်လေကားမှခြေတံမကြအောင်ဖွာနေပြီးတက်၏အင်းရှိခံမှမမောင်ဦးဤတံကိုကြားသည်ဖြင့်ခြေလန်းတုန်သွားသည်အကိုကြီးခုတခါပြောခဲ့တာအစောမှတ်မိသေးလားအစောဟာရန်ကုန်ရောက်ပြီးမှတသွေးတမွေလှလာရဲဆိုတာလေမမောင်ထူးမြမောင်ကုတ်ပြီးနာဆွင့်လိုက်သည်ပြီးတော့အစောအတွက်တင့်တော်မဲ့သူကို
အကွင်းကိုယ်တိုင်ရှာပေးမယ်လို့ပြောခဲ့တာကမမောင်ထူကောင်းကိုရှင်းငိုက်ပြီးစူးစိုက်နားထောင်လိုက်သည်အခုအဲ့ဒီလူကိုတွေ့ပြီးအစောရဲ့မမောင်ထူစိတ်လှုပ်ရှားစွာနားထောင်နေသည်မောင်ဦးတန်ဆက်ထွက်လာသည်အဲ့ဒါတခြားလူမဟုတ်ဘူးကိုကြီးကိုယ်တိုင်ပဲရှင်းမမောင်ထူမျက်လုံးဝိုင်းသွားသည်တကယ်တော့အစောပေါ်မှာကိုကြီးမြတ်တာရှိနေခဲ့တာကြာပါပြီအစောရန်ကုန်ကိုရောက်လာခါစားကလေးကဆိုပါတော့ဒါပေမဲ့အစောရဲ့ပညာရေးကိုထိခိုက်မှာစိုးလို့မျိုးသိပ်နေခဲ့ရတာပါအခုတော့မပြောဘဲမနေနိုင်တော့လို့ဖွင့်ပြောရတာပါအစောကိုကြီးကိုမချစ်နိုင်ဘူးလားယင်မမောင်ထူပါဇက်ဟောင်းသာဖြစ်နေသူ့ရင်ထဲမှာအံ့အောင်မှုတစ်ခုသာကြီးစိုးနေသည်ဘာလဲယင်အစောမှာချစ်သူများရှိနေခဲ့ပြီလားမမောင်ထူဆက်ကနေကောင်းထောင်ပြီးနာဆွင့်လိုက်ပြန်သည်သူ့ရင်တွေအယံကာရောခုန်နေပြီပြောလေအစောရှိမရှိပါဘူးမမောင်ထူခြေကုန်လက်ပံကျသွားတယ်လို့ဖြစ်သွား၏ရန်လည်းမသွားစေရန်လေကားလေရန်ကိုအာပြုထားလိုက်ရသည်မောင်းတန်ကဆက်လက်ထွက်ပေါ်လာပြန်သည်အင်းလေအစောစဉ်းစားအောင်ပေါ့ရုတ်တရက်ဆိုတော့အစောလည်းအံ့အောင်သွားမှာပဲဘာဖြစ်ဖြစ်အစောပေါ်မှာကိုကြီးမြတ်တာစင်းနဲ့ချစ်တယ်ဆိုတာကိုတော့ယုံမှာပဲမောင်းထူအန်ကျိပြီးရှေ့ကိုတွန်းပြီးပြူသည်ပြီးမှတစ်ချက်တွေစဉ်းစားပြီးခြာကနေလှက်ထွက်သွားသည်ဗယ်ရီရှောက်သွားနေမိမှမသိကာဥတီယာကိုသာရှောင်မောင်းနေမိ၏အလေချင်းရှိနေပြီးသူတယောက်မှသာမိပိုင်နေရင်ရက်စိမ့်လင်သွားခွေခါနီချက်ပြစသဖြင့်အလိုလျောက်ပြုလုပ်နေခြင်းဖြစ်နောက်ဆုံးကားကိုဆောင်ရက်လိုက်တော့ခါအင်းအားကန်ဆက်သို့ရောက်နေကြောင်းသိရသည်အစောကိုသူဖွင့်ပြခဲ့သည့်နေရာလေးပင်ဖြစ်သူစိတ်များသည်အေးချမ်းသာရာလှပသောဒီနေရာနှင့်မထိုက်တန်တော့အောင်စူဝေပောက်ကွဲနေသည်ဒေါသဖြစ်ခြင်းဝမ်းနည်းခြင်းခံပြင်းခြင်းနာကြီးခြင်းများသည်သူ့ရင်ထဲမှာတလှည့်စီရိုက်ခတ်နေသည်ကိုကြီးသည်သူ့ကိုလှည့်စားခဲ့သည်မိမိနှင့်အစောကိစ္စကိုသူကူညီမည်ဟုကိုကြီးပြောခဲ့စဉ်ကအကျွမ်းမဲ့မယုံကြည်တော့လဲမဖြူနှင့်ဆဲဆဲဖို့ကိစ္စနှောင့်နှေးသွားတာအမျက်ပဲဟုသဘောထားပြီးလက်ခံခဲ့သည်မိမိနေဖြင့်မမြင့်ဖြူနှင့်ယင်းဤကျောင်းဝင်ပြီးအစောကိုစိတ်ဝင်စားမှုပြောသွားစေဖို့တသက်ကိုကြီးကြံစီလင်အပြစ်ပြောစရာမရှိသူ့တောင်သူလှုပ်တာပဲဟုဖြေနိုင်သည်အခုတော့အစောကိုသူကြိုက်နေလို့မိမိလက်ထက်ကလူယူခြင်းလို့ဂျာရက်ကခလောက်ဆန်ခဲ့ခြင်းဖြစ်သည်ဒါတော့သူခွင့်မလွတ်နိုင်အောင်ဒေါသဖြစ်မိသူတွေးနေစဉ်နောက်ဖက်မှာရေတံတက်တက်ဂျာသဖြင့်လှည့်ကြည့်လိုက်သည်ခလန်လန်မှာကလေးငယ်နေရောက်ကစားနေကြသည်ကိုကြီးလုံးသူကညီငယ်ကိုကြောပိုးပြီးပြေးနေသည်ညီငယ်ကတိတ်ကန်ကြောက်ကလေးဖြင့်ကိုကြီးတင်မကိုတဖြည်းဖြည်းရရင်ဟဲ့မင်းဟဲ့မင်းဟုအော်နေသည်ညီကိုနှစ်ယောက်မှာတခိခိရရင်ပျော်ရွှင်နေကြသည်ချစ်စပွဲကြီးညူးစပွဲမြင်တွင်မမောင်ထူမျက်နှာတင်းနေရမှယော့ကျသွားသည်သူ့ရင်ထဲမှာအကောင်းမြင်စိတ်ဝင်လာသည်မိမိမှာချစ်သူမရှာเจ้าမတော်ကမိန်းကလေးတွေဝိုင်းဝိုင်းလည်နေခဲ့သည်အခုလည်းမမြင်ဖြူလို့အင်းရီကြီးသောမိန်းကလေးကပင်တစ်ဖက်သက်တန်ရောစဉ်ရှိနေကြောင်းဖွင့်ဟဝန်ခံခဲ့ရသည်အခွေးကြတော့အချစ်ဆိုတာကိုတခါမှတွေ့ကြုံဘူးသူမဟုတ်ခုကြားမှအနေနည်းဆက်သဖြင့်အစောကိုအယူချစ်မိနေတာဖြစ်ပြီလူပြိုကြီးများဆွဲလန်းပြီဆိုတော့လေညီဖြစ်သူကတော့မညာနိုင်တော့ပါလားမောင်ထူးသည်သူ့ကိုကြီးကိုစိတ်မဆိုးနိုင်တော့ပဲတနာတော့တနာလာမိပြီဒါဆိုရင်သူ့အနေဖြင့်လုပ်စရာတစ်ခုပဲရှိတော့သည်နောက်ဆုတ်ပြီးရှောင်ပေးလိုက်ဖို့ပင်ဖြစ်၏အစောကမိချစ်ကိုလက်မခံသေးတာကံကောင်းသွားသည်အစောအနေဖြင့်မိဘဖြစ်နေသည့်တန်ရစဉ်ကိုဖြတ်ပြီးကိုကြီးပဲစိတ်ညွတ်သွားလို့ရမည်ထို့သို့စဉ်းစားလိုက်တော့ကသူမျက်နှာမှာကြည်လင်ရွှင်ပြလာလေသည်